Tara Piadi, Combat movie, Inaro Simulated with Tara Pia and Namara Wujan Ships or Shimamare. A passing General Jada Bidi Lodima, Pinjani Ja, Pite, Tamajanza, Pinjachi, Muyaku, Digni General Pampiale, a Sa Pibu Pipa. Dinimaro, Janonine, Jaswin Joke, but Tamazan, Kanji Sako. A buying Tigani, the second, Bima Pare. A Pipiali, which not achieve can be Doma. Dawini in 3 မျိုးဆိုတဲ့ကောင်းစဉ်နဲ့လက်ပတ်တော်ကိုဒီတစ်ပတ်လေ့လာဖို့ကျွန်တော်ပြင်ဆင်ထားပါတယ်။ကောင်းစဉ်ကိုကျွန်တော်ဒုတိယအကြိမ်မြောက်ပြန်ပြောပြချင်ပါတယ်။ဒါဝိတ်နဲ့အိမ် 3 မျိုးအခြေပြုမဲ့ကျမ်းစာများကိုအားလုံးဒီတစ်ခွကြားနာစီဖို့ရန်ကျွန်တော်ဖတ်ပြပေးချင်ပါတယ်။ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7ထဲကကျွန်တော်စတင်ပြီးတော့မှဖတ်ကြားပေးချင်ပါတယ်။900ခွန်အပိုင်ငယ်တစ်ကနေ3တွင်းလောက်ကိုကျွန်တော်ဖတ်ပြပေးခြင်းပါ4တွင်းကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်ဒါဝိဒ်မင်းသည်နန်းတော်၌ငြိမ်ဝတ်စွာနေသောအခါပရောဖက်နာသန်ကိုခေါ်၍ကြည့်ရှုလော့ငါသည်အာရစ်သစ်သားအိမ်နှင့်နေ၏ခြာရပြိုင်ဗြိညင်တစ်တာတော်မူကားကလကာဖြစ်သာကွယ်ကာလက်နေသည်ဟုဆိုသောနာသန်ကအကြံတော်ရှိသည့်အတိုင်းပြုတော်မူပါဘုရားသခင်သည်ကိုတော်နှင့်အတူရှိတော်မူသည်ဟုပြန်လျှောက်၏ထိုညတွင်ဘုရားသခင်နှုတ်ကပတ်တော်သည်ပရောဖက်နာသန်သို့ရောက်၍ငါကျွန်ဒါဝိဒ်ထံသို့သွားလော့ထာဝရဘုရားမိန့်တော်မူသည်ကားသင်သည်ငါနေစရာဘို့အိမ်ကိုမဆောက်ရဆက်လက်ရမအပိုင်ငယ်10ငါ၏လူဣသရေလအမျိုးတရားသူကြီးတို့ကိုခန့်ထားသောကာလ၌၎င်းညင်းဆဲတဲ့ကဲ့သို့နောက်တစ်ဖန်မညင်းဆဲရတင့်ကိုလည်းရန်သူအပေါင်းတို့လက်မှကယ်လွှတ်၍ချမ်းသာပေးပြီသင်အမျိုးနွယ်ကိုလည်းငါတည်စေမည်ဟုထာဝရဘုရားမိန့်တော်မူ၏ဆက်လက်ပြီးမှအပိုင်ငယ်25အကြောင်းမူကားအိုကျွန်ုပ်၏ဘုရားသခင်ကိုတော်ကသင်၏အမျိုးနွယ်ကိုငါတည်စေမည်ဟုကိုတော်ကျွန်အားဗျာဒိတ်ပေးတော်မူသောကြောင့်ကိုတော်ကျွန်သည်ရှေ့တော်၌ပထနာပြုခြင်းသောစိတ်ရှိပါ၏ဖတ်တော်တဲ့နှုတ်ကတော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့ကောင်းကြီးပေးနေတဲ့ဆက်လက်ပြီးတော့မှကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်တော်တွေတရားစကားတွေဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကတော်အားဖြင့်ကြားနာတဲ့တဦးချင်းတယောက်ချင်းစီရဲ့အသက်တာပေါ်မှာဘုရားသခင်ဆက်လက်ပြီးတော့မှကောင်းကြီးပေးပါစေနှုတ်ကတော်တွေခဏဆုတောင်းအနံ့ကြပါစို့အဖဖေဟာကိုရော့ကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးတော့မှကိုရော့ဖျားပို့ဆောင်လာတဲ့အတွက်ကြောင့်ကိုရော့ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီချိန်တိုင်းမှာလည်းကိုရှင်ဖျားနှုတ်ကပတ်တော်အားဖြင့်သားတို့ကိုဆက်လက်ပြီးတော့စကားပြောပါတွင်တင်ပါဒီဆောက်ဆံနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမန်သမ ्या ကိုယေရှုဖျား၏မြတ်သောနာမ၌စတလည်းဖေရှားပြပါတယ်ဘုံနာမတက်တာထင်ရှားစေဖို့တမန်ကျမ်းစာအတူတူကလေ့လာခြင်းအားဖြင့်ကိုရော့ကိုကိုးကွယ်မဲ့အခြေအနေကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အခြေအနေကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်တော်ဘုရားရှင်အာမင်ဒါဝိဒ်နှင့်အိမ်3မျိုးကျွန်တော်ရာဇဝင်ကျုပ်ပထမဆောင်ခန်းကြီး7ခွန်ကိုဖတ်လာတဲ့အခါမှာဒါဝိဒ်နဲ့ဆက်ဆက်နေတဲ့အိမ်3မျိုးအကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီ900ခွန်အပိုင်ငယ်1ကနေ20ခွန်ကိုကျွန်တော်အခြေပြုပြီးတော့မှဒီနေ့ကျမ်းစာလေ့လာတဲ့အမှုရာကိုကျွန်တော်ဘေးကောင်းစဉ်3ခုနဲ့ကျွန်တော်ဝေငှသွားဖို့ကျွန်တော်ပြင်ဆင်ထားပါတယ်ပထမကောင်းစဉ်ကတော့ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7ခွန်အပိုင်ငယ်1ကနေခွန်အပိုင်ငယ်1အပိုင်ငယ်9ကနေ10အတွင်းကိုကျွန်တော်အခြေပြုပြီးတော့မှဒါဝိဒ်တည်ဆောက်၍နေထိုင်နေသောအိမ်ဆိုပြီးတော့မှကျွန်တော်ပထမအချက်ကိုကျွန်တော်ဝေငှသွားမှာဖြစ်ပါတယ်
ဒါဝိတ်တိဆောက်၍နေထိုင်နေသောအိမ်ဒါပထမတစ်ချက်ဖြစ်ပါတယ်ဒုတိယကတော့ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7အပိုင်ငယ်2ကနေ6ပြီးတော့အပိုင်ငယ်7ကိုကျွန်တော်အခြေပြုပြီးတော့မှဒါဝိတ်တိဆောက်ခြင်းတော်လဲတိဆောက်ခွင့်မရခဲ့သောအိမ်ဆိုပြီးတော့မှဒုတိယခေါင်းစဉ်နဲ့ကျွန်တော်ဝင်ငှသွားမှာဖြစ်ပါတယ်တတိယနဲ့နောက်ဆုံးခေါင်းစဉ်မှာတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ဒါဝိတ်အတွက်ဖျားသခင်တိဆောက်ပေးခဲ့သောအိမ်ဆိုပြီးတော့မှ900ခန်းကြီး7အပိုင်ငယ်10အပိုင်ငယ်25ကိုကျွန်တော်အခြေပြုပြီးတော့မှတတိယမြောက်ခေါင်းစဉ်အနေနဲ့ကျွန်တော်ဝင်ငှသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ကြည့်အောင်ကျွန်တော်ဒီရာဇဝင်ကျုပ်ဒုတိယဆောင်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7ရောက်လာတဲ့အခါမှာတမန်ကျမ်းစာတော်မြတ်ကဘလို့အစပြုထားလဲဆိုရင်ဒါဝိတ်မင်းသည်နန်းတော်၌ညင်ဝစ်စွာနေရသောအခါဆိုပြီးတော့မှအစပြုထားတာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့ဒါဝိတ်မင်းကဲ့သို့ဆိုတဲ့သင်ခန်းစာမှာလည်းကျွန်တော်အကျယ်တဝင့်ပြောပြီးပြီဖြစ်ပါတယ်ဒါဝိတ်ဟာဟေဗြုန်မြို့မှာနန်းထိုင်ပြီးတော့နော်ယူဒတမျိုးသားကိုပဲ9နှစ်နဲ့6လသူအုပ်ဆိုးခဲ့တယ်ပြီးတော့ဣသရေလတမျိုးသားလုံးရဲ့တောင်းဆိုမှုအဖြစ်နော်သူ့ကိုဟေဗြုန်မြို့မှာပဲဗိသိက်ပေးပြီးတော့မှတော့ယေရုရှလင်မြို့မှာပြောင်းရွှေ့နန်းထိုင်ပြီးတော့မှ12ခရိုင်လုံးပေါ့နော်ဣသရေလ12နယ်လုံးကို12ပြည်နယ်လုံးကိုဒါဝိဒ်က33နှစ်မင်းပြုခဲ့တာဖြစ်ပါတယ်ဆိုတော့ဒီနေရာမှာဒီရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7ရောက်လာတဲ့အခါမှာဒါဝိဒ်ဘဝရဲ့ဘယ်လိုခေါ်မလဲအနေညင်အတက်ကြအတွေ့အကြုံတွေကိုသူဖြတ်တန်းခဲ့ပြီးသွားပြီ။နော်ရှောလူလိုက်တတ်တဲ့အတွက်ကြောင့်အသက်ဘေးအန္တရာယ်နဲ့ရင်ဆိုင်ခဲ့ရတဲ့အရာတွေဖိလိတိတိုင်းပြည်မှာဟာလာသူသွားရောက်ပြီးတော့မှနော်အာခိတ်မင်းရဲ့တက်တော်ဆောက်ဗိုလ်ချုပ်အနေနဲ့သွားပြီးတော့မှဟာလာခိုလုံခဲ့တဲ့အတွေ့အကြုံတွေနောက်ဣသရေလနိုင်ငံထဲမှာရှောလူသားဣရှဘောရှက်နဲ့ဟာလာဒါဝိဒ်ရဲ့ဦးဆောင်တဲ့စစ်တပ်တွေနော်ပြည်တွင်းမှာစစ်ပွဲတွေဖြစ်ပြီးတော့မှနော်နှစ်ဦးနှစ်ဖက်ပေါ့နော်တိုက်ကြခိုက်ကြတဲ့အချိန်ကာလတွေအားလုံးဒါဝိဒ်ကကြော်ဖြတ်ခဲ့ပြီးပြီဖြစ်ပါတယ်။ဒါကြောင့်ကျမ်းစာကဘယ်လိုပြောလဲဒါဝိဒ်မင်းသည်နန်းတော်၌ငြိမ်ဝှက်စွာနေရသောအခါဆိုတော့အဲ့ဒီအချိန်မှာငြိမ်ဝှက်စွာနေရသောရှင်ဘုရင်တစ်ပါးဖြစ်သည့်အားလျော်စွာနော်ကျွန်တော်တို့အပိုက်ငယ်အခန်းကြီး14တုန်းကလည်းကျွန်တော်ပြောခဲ့ပါတယ်အပိုက်ငယ်1ပါလေတူရုမင်းကြီးဟိရန်သည်ဒါဝိဒ်အဖို့နန်းတော်ကိုတိဆောက်ခြင်းကနော်တန်တမန်နဲ့တကွအာရစ်တစ်သားလက်သမားပယံသမားတို့ကိုဆေလွတ်လေ၏လို့ပြောတာကျွန်တော်ဒါဝိဒ်မင်းကဲ့သို့ဆိုတဲ့အကြောင်းကိုဝင်ငှတဲ့အခါမှာကျွန်တော်ပြောခဲ့မှုပါတယ်ဒါဝိဒ်ကိုနိုင်ငံခြားတိုင်းပြည်တစ်ပြည်ဖြစ်တဲ့တူရုမင်းကြီးဟိရန်ကဘာလုပ်လဲဆိုရင်အတိမတ်ပြုတာဖြစ်ပါတယ်အဲ့ဒီတော့ဘာလုပ်လာလဲဒါဝိဒ်နန်းတော်ဆောက်ဖို့အတွက်လေဗနုန်တောင်မှာပဲပေါ်ပေါ်များများရှိတဲ့အာရစ်တစ်သားတွေကိုသူဘာလုပ်လဲဆိုရင်ဣသရေလနိုင်ငံထဲကိုဒါဝိဒ်တူရုမင်းကြီးဟိရန်ကပို့ဆောင်ပေးတာဖြစ်ပါတယ်ပြောမလို့တစ်ကောင်းတစ်မြတ်တွေပေါ့ဒီ21ရာစုမှာဆိုကျွန်းတို့ပြင်ကတိုးတို့လို့အမတမဈေးကြီးပေးရတဲ့တက်တန်းကြာရှည်ခံတဲ့တစ်ကောင်းတစ်မြတ်တွေကိုဒါဝိဒ်ကိုပေးတာဖြစ်ပါဆိုတော့ဒီ900အခန်းကြီး7ရောက်လာတဲ့အခါမှာဒါဝိဒ်ကအင်ကြီးရခိုင်လို့ပြောရမယ်နော်တန်ပြတ်တဲ့လှပတဲ့နော်ဈေးကြီးတဲ့တစ်သားဖြစ်တဲ့အာရစ်တစ်သားနဲ့လုတ်တဲ့အိမ်မှာသူကညိမ့်ညိမ့်ညောင်းညောင်းတတရရနေနေတဲ့အချိန်ဖြစ်ပါတယ်အဲ့တော့ကျွန်တော်ခေါင်းစဉ်တတ်ထားတယ်ဒါဝိဒ်တိဆောက်၍နေထိုင်နေသောအိမ်တကယ်ပဂတိအိမ်ကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်အာရစ်တစ်သားနဲ့ဒီတူရုမင်းကြီးဟိရန်ပို့ပေးလိုက်တဲ့အာရစ်တစ်သားနဲ့တူရုမင်းကြီးဟိရန်ရဲ့လက်သမားဆရာတွေလက်စွမ်းပြပြီးတိဆောက်ထားပေးတဲ့အာရစ်တစ်သားအိမ်မှာဒါဝိဒ်ဘာလို့ဆိုရင်နေထိုင်နေတာဖြစ်ပါတယ်ဆိုတော့ဘာလို့ဒီလိုမျိုးเนาะအရင်တော့ကတော့ဟာလာဒေဂန္တရာကြီးထဲမှာအလှည့်လေးအပြောင်းပြောင်းပေါ့ရှုံးလူလိုက်တတ်တဲ့အတွက်ကြောင့်ဟိုနာပြေးလိုက်ဒီနာပြေးလိုက်ဒီနာပြေးလိုက်ဟိုနာပြေးလိုက်မိဘတွေကိုလည်းမောဘတိုင်းပြည်မှာသွားထားလိုက်
အရင်တော့ကတော့ငြိမ်ဝှက်ခြင်းမရှိဘဲနဲ့နေ့အဖမ်းခံရမလားညအဖမ်းခံရမလားနေ့တည်မလားညတည်မလားမသိဘဲနဲ့သူ့လူ400နောက်ပိုင်း600ဖြစ်လာတဲ့သူ့တပ်သားတွေနဲ့ဟိုနာပုံလိုက်ဒီနာရှောင်လိုက်နဲ့ဒါဝိတ်မတီမငြိမ်ဘဝအသက်တာကိုသူအဆုံးသတ်ပြီးတော့မှအခုတော့တတရရပဲဗျာနော်အာရစ်တစ်သားနဲ့စောက်ထားတဲ့နန်းတော်ကြီးထဲမှာအာရစ်တစ်သားနဲ့စောက်ထားတဲ့အိမ်မှာဒါဝိတ်ဟာစမတ်ကြကြနေထိုင်နေတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ဒါဝိတ်တိဆောက်၍နေထိုင်နေသောအိမ်လို့ဒီအပိုက်ငယ်1မှာရည်ညွှန်းတဲ့အရာကတော့ဗဂတိတစ်သားအာရစ်တစ်သားနဲ့တိဆောက်ထားတဲ့တကယ်ရုပ်ဝတ္ထုပစ္စည်းတစ်ခုဖြစ်တဲ့မျက်စိနဲ့မြင်လို့ရတဲ့လက်နဲ့ကင်တွယ်စမ်းသပ်လို့ရတဲ့အိမ်ဆိုတာကိုကျွန်တော်ပထမတစ်ချက်အနေနဲ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဘာလို့ဒါဝိတ်ဒီအိမ်ကိုစောက်နိုင်လဲကျွန်တော်ဖော်ပြပေးခြင်းပါတယ်ဘာလို့လဲဆိုရင်အခုကျွန်တော်တို့ဖတ်နေတဲ့900ပိုက်ငယ်1မှာတော့နန်းတော်၌ညင်ဝစ်စွာနေရတဲ့အခါမှာအိမ်ကိုစောက်တယ်လို့ပြောပါတယ်ဟုတ်ပြီဘာလို့ဒီလိုမျိုးငြိမ်ဝစ်နဲ့အိမ်ကိုစောက်နိုင်ရလဲဆိုရင်တကယ်တော့ငြိမ်ဝစ်စွာအိမ်မှာနေရတယ်ဆိုတာကဘယ်လိုခေါ်မလဲအသီးအပွင့်ဖြစ်ပြီးတော့မှဒီငြိမ်ဝစ်ချင်းကိုပေးတဲ့အရင်းမြစ်ကိုကျွန်တော်တို့တမန်ကျမ်းစာကိုခြေရာခံပြီးတော့ကျွန်တော်လိုက်လေ့လာတဲ့အခါမှာဘာတွေ့လဲဆိုရင်ဒါဝိတ်အာရစ်တတနဲ့စောက်ထားတဲ့အိမ်ထဲမှာညင်ညောင်းညင်ဝစ်နေရတဲ့အဓိကအကြောင်းရင်းကတော့ထာဝရဘုရားဟာဒါဝိတ်ကိုကယ်လွတ်တော်မူခြင်းဂျေဇုကိုအတိတ်ကာလတုန်းကပြုပေးခဲ့တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျမ်းစာလေးကျွန်တော်ဖတ်ပြခြင်းနဲ့200အခန်းကြီး9အပိုက်ငယ်1မှာကျွန်တော်ဖတ်ပြခြင်းနဲ့ထာဝရဘုရားသည်လို့ပြောတဲ့အတွက်ကြောင့်ပြုလုပ်သူကတ္တာပုတ်နေရာမှာဘုရားကရှိနေတာဖြစ်ပါတယ်အရရတို့၌ရှိသောရန်သူအပေါင်းတို့လက်မှကယ်လွတ်တော်မူခြင်းဂျေဇုကိုရှင်မင်းသည်ခံရ၍နန်းတော်၌ငြိမ်ဝစ်စွာနေရသောအခါအဲ့မှာအရရ၌ရှိသောရန်သူအပေါင်းတို့လက်မှဣသရေလနိုင်ငံရဲ့အနောက်ဘက်မှာဆိုရင်ဖိလိတိတွေရှိတယ်နော်အရှေ့တောင်ဘက်မှာဆိုရင်အေဒုံရှိတယ်အနောက်တောင်ဘက်မှာဆိုရင်အာမလက်ရှိတယ်အရှေ့ဘက်မှာဆိုရင်မောဘအာမုန်ရှိတယ်အရှေ့မြောက်ဘက်မှာဆိုလို့ရှိရင်ရှုရိရှိတယ်ဒါကျွန်တော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး8ထဲမှာတွေ့ရတဲ့အနေအထားအရပေါ့ဒါဝိတ်ကရန်သူတွေပတ်လေဝိုင်းနေတာသူ့ဒါပေမဲ့ဘုရားသခင်ဂျေဇုတော်ကြောင့်အရရ၌ရှိတဲ့ရန်သူအပေါင်းလက်ကကယ်လွတ်ခြင်းဂျေဇုကိုဒါဝိတ်ခံရတယ်ကျွန်တော်ဒီနေ့အခုပြောနေတဲ့အရာပါလဲဒါဝိတ်ဘာလို့ငြိမ်ဝစ်စွာနေရတာလဲရန်သူအပေါင်းလက်ကဘုရားကယ်တင်လို့နောက်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး20ပိုက်ငယ်1မှာပြောလဲရှောလုမင်းမှစ၍ရန်သူအပေါင်းတို့လက်မှကယ်လွတ်တဲ့အခါမှာဒါဝိတ်ရဲ့အနိကရန်သူကတော့ရှောလုဒါဝိတ်ရဲ့အဝေးကရန်သူကတော့စောကျွန်တော်ပြောထားတဲ့တိုင်းနိုင်ငံတွေပေါ့နော်ဒီရှောလုမင်းလက်ကပဲဖြစ်နော်ရှောလုမင်းမှစ၍လို့ပြောတဲ့ကြောင့်ရှောလုမင်းကတော့အခရာကြတာပေါ့ဒါဝိတ်ကိုအနိကလန်တုံနဲ့ထိုးနေတဲ့သူလူ3000နဲ့ဒါဝိတ်သတင်းကိုခြေရာခံပြီးတော့မှဒီဇိုက်မတ်ဒါဝိတ်ကိုလုတ်ကြံတပ်ဖြတ်ခြင်းတဲ့ပုဂ္ဂိုလ်သူ့လက်ကရောဘုရားကယ်တယ်အရရမှာရှိတဲ့ရန်သူအပေါင်းလက်ကကယ်တဲ့အခါမှာဒါဝိတ်ဘာဖြစ်သွားပြီလဲတိုင်းပြည်ထဲမှာစစ်ပွဲတွေမရှိတော့တဲ့အတွက်ကြောင့်ဒါဝိတ်ကအေးရအေးချောင်းနန်းတော်မှာငြိမ်ဝှက်နဲ့အာရစ်တစ်သားအင်ကြီးထဲမှာအာရစ်တစ်သားအင်ကြီးပေါ်မှာဒါဝိတ်နေထိုင်ခွင့်ရနေတဲ့အခါသမယဖြစ်ပါတယ်ဒါကျမ်းစာထဲမှာကျွန်တော်ဘာဖော်ပြခြင်းလဲဆိုရင်ခေတ်ဆက်ဘရင်တွေဟာနိုင်ငံခြားနဲ့စစ်မဲ့ဖြစ်ပွားတာမရှိဘူးတိုင်းပြည်ထဲမှာပြည်တွင်းစစ်မရှိဘူးဆိုရင်သူတို့ဘာဖြစ်လဲငြိမ်ဝစ်စွာနေရတာဖြစ်ပါတယ်နန်းတော်လဲလုံခြုံတယ်နေပြည်တော်ကြီးလဲလုံခြုံတယ်တိုင်းပြည်လုံးလဲလုံခြုံတယ်အဲ့အတွက်ကြောင့်တိုင်းသူပြည်သားတွေကမတောင်းမတမကြောက်မကြနော်သူတို့အေးရအေးချောင်းနော်စိတ်အေးလက်အေးနဲ့အိတ်ဆက်အနားယူလို့ရတယ်နော်ကောင်းရောင်ကောင်းဝယ်တွေသူတို့လှုပ်လို့ရတယ်နော်မိသားစုရဲ့ဟာလာပုံမှန်ဘဝအသက်တာမှာသူတို့သွာလာကျင်လဲလို့ရတာဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့စစ်ပွဲတွေမရှိတဲ့အချိန်မှာတိုင်းပြည်မှာငြိမ်ဝှက်တယ်ဆိုတော့တာရကတက်တီတချို့ကိုကျွန်တော်ဖော်ပြပေးချင်တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး4ဒါတော့ရှောလမုန်လက်ထက်မှာဖြစ်ပါတယ်300အခန်းကြီး4အပိုက်ငယ်24 25ကိုကျွန်တော်ဖတ်ပြချင်ပါတယ်304 24 25
ရှလမုန်သည်တဲ့မြစ်ကြီးအနောက်ဘက်ကိဖတမြို့မှအာဇာမြို့တိုင်အောင်ရှင်ဘင်အပေါင်းတို့ကိုအစိုးရသဖြင့်ပတ်ဝန်းကျင်အရက်တို့၌စစ်မှုစစ်ရေးမရှိတွေ့တယ်နော်ရှလမုန်လက်ထက်မှာပတ်ဝန်းကျင်အရက်မှာရှိတဲ့ဘယင်တွေပေါ်မှာရှလမုန်ကအစိုးရတဲ့အခါမှာပြောချင်တယ်ရှလမုန်ဟာတခြားဘယင်တွေထက်ဩဇာအာဏာတာလွန်ပြီးတခြားဘယင်တွေကသူ့ရဲ့ပြိုင်ဘက်အနေနဲ့မရှိဘဲနဲ့နော်သူ့ကိုလက်ဆောင်ပန်တာဆက်သားရတဲ့တိုင်းနိုင်ငံငယ်များအနေနဲ့ရှိတဲ့အခါမှာဘာဖြစ်လာလဲစစ်မှုစစ်ရေးမရှိစစ်ပွဲမရှိဘူးအဲ့အတွက်ကြောင့်အပိုင်းငယ်25မှာလက်ထက်တော်ကာလပတ်လုံးယူဒအမျိုးနှင့်ဣသရေလအမျိုးသားတို့သည်ဒန်မြို့မှစ၍ဗရရှေဘမြို့တိုင်အောင်အသီးမိမိစပစ်ပင်မိမိသမောတဖန်းပင်အောက်မှာငြိမ်ဝစ်စွာနေရကြ၏ဟာလေလုယာ300ခန်းကြီးလေးအပိုင်းငယ်24ရအိန္ဒိချင်းနိုင်ငံနေနဲ့စစ်မှုစစ်ရေးမရှိတဲ့အတွက်ကြောင့်25မှာဒန်မြို့ကနေဗရရှေဘမြို့ဆိုတဲ့ဣသရေလတနိုင်ငံလုံးဣသရေလတတိုင်းပြည်လုံးမှာတိုင်းသူပြည်သားတွေကနော်မိမိတို့အိမ်မှာစိုက်ပျိုးထားတဲ့စပစ်သီးပင်တွေသမောတဖန်းပင်တွေရဲ့အောက်မှာအေးရအေးချောင်းနော်စိုက်စရာရှိတဲ့အချိန်မှာစိုက်တယ်အသီးစွတ်စရာရှိတဲ့အချိန်မှာအသီးတွေစွတ်တယ်ဘဝကြီးကအေးချမ်းနေတယ်ဘာကြောင့်လဲစစ်ပွဲတွေမရှိလို့ကျွန်တော်ပြောချင်တာဒါဝိဒ်ဘာလို့နန်းတော်မှာညင်ဝစ်စွာနေရလဲရိုးလေးပါပဲရှောလူမင်းမစိုက်ပြီးရန်သူအပေါင်းလက်ကဖျားသခင်သည်ကဲတင်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်သည်လောလောဆယ်စစ်တိုက်စရာအကြောင်းမရှိတဲ့ကြောင့်နန်းတော်မှာညင်ဝစ်စွာသူနေခွင့်ရတာပဲဖြစ်ပါတယ်ကဲနောက်တစ်ချက်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး14အပိုင်းငယ်6 614အပိုင်းငယ်6ကိုကျွန်တော်ဖတ်ပြခြင်းနဲ့ဒါကတော့ယူဒရှင်ပြန်အာသနဲ့ပတ်သက်တဲ့အရာဖြစ်ပါတယ်ထိုကာလ၌ငြိမ်သက်သောအခွင့်ကိုသာရဘုရားပေးတော်မူသဖြင့်ယူဒပြည်သည်ငြိမ်၍စစ်မှုနှင့်လွတ်သောကြောင့်အာသမင်းသည်တပီလုံးတွင်ခိုင်ခန့်သောမျိုးတို့ကိုတည်လေ၏အမှားထိုကာလ၌ငြိမ်သက်သောအခွင့်ကိုသာရဘုရားပေးတော်မူသဖြင့်ယူဒပြည်သည်ငြိမ်၍စစ်မှုနှင့်လွတ်သောကြောင့်အာသမင်းသည်တပီလုံးတွင်ခိုင်ခန့်သောမျိုးတို့ကိုတည်လေ၏မိတ်ဆွေတတိချက်ပြီးနားထောင်မယ်ဆိုရင်ဘာတွေ့ရလဲစစ်မှုစစ်ရေးလွတ်တယ်ဆိုတဲ့စကားလုံးရဲ့ငြိမ်သက်တယ်ဆိုတဲ့စကားလုံးကိုအမြဲတမ်းတွဲပြီးတော့မှကျွန်တော်ဖတ်သွားတဲ့ရှလမုန်လက်ထက်မှာပဲဖြစ်ဖြစ်အခုကျွန်တော်ဖတ်ပြနေတဲ့ယူဒရှင်ပြန်အာသလက်ထက်မှာပဲဖြစ်ဖြစ်တွဲနေတယ်တော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဝိဒ်လက်ထက်မှာရန်သူတွေမရှိတော့တဲ့အတွက်ကြောင့်အေးရအေးချောင်းဖြစ်သွားပြီဖြစ်တဲ့အတွက်တိုင်းပြည်ထဲမှာစစ်ပွဲတွေရပ်တန့်သွားတယ်ချုပ်ငြိမ်းသွားတဲ့အတွက်ကြောင့်ဒါဝိဒ်ဘာလုပ်နိုင်လဲငြိမ်ဝစ်စွာအာရစ်တတာနဲ့စောက်တဲ့နန်းတော်ကြီးထဲမှာအိမ်ကြီးအိမ်ကောင်းထဲမှာဒါဝိဒ်ကအခန့်သားသူအသက်ရှင်လို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါဆိုစဉ်းစားရအောင်ဒါဝိဒ်ဒီလိုမျိုးငြိမ်ဝစ်စွာနေတဲ့အခါမှာဒါဝိဒ်ဘာလုပ်လဲစစ်မှုစည်းရေးတွေမရှိတော့ဘဲနဲ့ငြိမ်ဝစ်စွာနေရတဲ့အခါမှာဒါဝိဒ်ဘာလုပ်လဲကျွန်တော်တို့ရဲ့ဘဝအသက်တာမှာလဲနော်ဘုရားသခင်ကဘဝမှာရင်ဆိုင်ရတဲ့ဘဝတိုက်ပွဲတွေကိုဒါဝိဒ်ပေါ်မှာဘုရားသခင်ကကျေးဇူးပြုပြီးတော့မှဒီရန်သူအပေါင်းလက်ကကဲတင်တယ်လို့ပဲကျွန်တော်အသက်တာမှာလဲဘဝမှာရင်ဆိုင်ရတဲ့နော်ကျမ်းမာရေးရန်သူလားစီးပွားရေးရန်သူလားပညာရေးရန်သူလားပညာရေးရန်သူလို့ပြောတဲ့အခါမှာကျွန်တော်တို့စာမလိုက်နိုင်လို့စာနားမလဲတာတို့နော်ပညာရေးမှာကျွန်တော်တို့ဘယ်လိုခေါ်မလဲဖုတ်လိုက်ဖြစ်နေတာဒါတွေကိုကျွန်တော်ရင်ညွှန်းတာဖြစ်ပါတယ်နော်ဘဝရဲ့ပညာရေးတိုက်ပွဲတွေစီးပွားရေးတိုက်ပွဲတွေအိမ်တောင်ရေးတိုက်ပွဲတွေကျန်းမာရေးတိုက်ပွဲတွေဝိညာဉ်ရေးတိုက်ပွဲတွေကိုကျွန်တော်ရင်ဆိုင်တဲ့အခါမှာဖျားမစားမှုနဲ့ကျွန်တော်တို့အောင်မြင်တဲ့အချိန်တွေရှိပါတယ်အဲ့လိုအောင်မြင်တဲ့အခါမှာကျွန်တော်အသက်တာမှာဘုရားသခင်ရဲ့ညီသက်ချင်းကအုပ်ဆိုးလာတယ်အေးရအေးချောင်းဖြစ်လာတယ်အဲ့အချိန်တိုင်းမှာကျွန်တော်တို့ကဒီငြိမ်ဝစ်ချင်းပေါ်မှာဘလို့ကင်တွယ်ငြိမ်ဝစ်ချင်းကိုကျွန်တော်ဘလို့ကင်တွယ်နေလဲငြိမ်ဝစ်တဲ့အသက်တာကနေတဆင့်ငြိမ်ဝစ်ချင်းအခွင့်ကိုပေးတဲ့ဘုရားသခင်ကိုကျွန်တော်တို့ဘလို့တုတ်ပြန်နေသလဲဆိုတာကိုကျွန်တော်ဒီနေ့ပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်ကဲဒါဝိဒ်ကငြိမ်ဝစ်စွာနေရတဲ့အခါမှာသူလောက်တာနှစ်ခုရှိပါတယ်209အပိုက်ငယ်1မှာတော့ထာဝရဘုရားရဲ့အိမ်တော်ဒီဟုသောဗိမာန်တော်စောက်ဖို့ရန်အတွက်သူ့မှာစိတ်ဆန္ဒတဖွာဖွာပေါ်ပေါက်လာတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေဆိုလိုချင်တာကဖျားဘုံတော်အတွက်ဒါဝိဒ်အလုတ်လုတ်ချင်တဲ့အာတိတရှိလာတယ်ဒါ
ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အပိုင်ငယ်1အရာကျွန်တော်ပြောနေတာဖြစ်ပါတယ်ပြီးတော့သူဘာလုပ်လဲနှစ်ရာအခန်းကြီး22အပိုင်ငယ်1မှာတော့ရှောလုမင်းမစာ၍ရန်သူအပေါင်းလက်ကဖျားသခင်ကယ်လွတ်တဲ့ဂျေဇုကိုဒါဝိဒ်ခံရတဲ့အခါမှာနော်အဲ့ဒါလေးကိုကျွန်တော်ဖတ်ပြချင်တယ်သူလုပ်တဲ့နောက်ထပ်လုပ်ရက်တစ်ခုဒါဝိဒ်သည်တဲ့ရှောလုမင်းမစာ၍ရန်သူအပေါင်းတို့လက်မှထာဝရဘုရားကယ်လွတ်တော်မူခြင်းဂျေဇုကိုခံရသောအခါထာဝရဘုရားရှေ့တော်၌မွတ်ဆိုသောတခြင်းစကားဟုမူကားဟာလေလုယာဖျားမဆခြင်းဂျေဇုကိုခံရတဲ့အခါမှာထာဝရဘုရားရဲ့အိမ်တော်ဆောက်ဖို့ရန်စိတ်ဆန္ဒဖြစ်ပေါ်တယ်ဖျားဂျေဇုကိုတုတ်ပြန်ခြင်းတယ်ဂျေဇုတော်နဲ့အထိုက်လျောက်အသက်ရှင်ခြင်းတယ်ထာဝရဘုရားရဲ့မဆတော်မူခြင်းဂျေဇုကိုဒါဝိဒ်ခံစားရတဲ့အခါမှာဖျားကိုတခြင်းဆိုတယ်တနည်းအားဖြင့်ပြောမှဆိုရင်ဂျေဇုပြုတဲ့ဖျားကိုဂျေဇုတော်ချီးမွမ်းခြင်းအဖြစ်ဒါဝိဒ်တုတ်ပြန်တယ်ဆိုတာကျွန်တော်တို့ဒီနေ့တွေ့ရမှာဖြစ်ပါတယ်ဒီကျွန်တော်တို့ရောဒါဝိဒ်သည်ငြိမ်ဝတ်တဲ့အခါမှာဖျားဘုန်းတော်အတွက်ပေးဆက်ခြင်းနဲ့စိတ်ဖြစ်ပေါ်လာတယ်ဒါဝိဒ်ငြိမ်ဝတ်စွာနေတဲ့အခါမှာဂျေဇုပြုတဲ့ဖျားသခင်ရဲ့ဂျေဇုတော်ကိုချီးမွမ်းဖို့ရန်သူ့အသက်တာမှာစိတ်ဆောင်မှုခံစားရတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီကျွန်တော်တို့ကငြိမ်ဝတ်စွာနေရတဲ့အခါမှာဘယ်လိုအသက်ရှင်နေလဲဖြစ်နိုင်တာနှစ်ခုရှိတယ်ဒါဝိဒ်လိုမျိုးဂျေဇုတော်နဲ့အထိုက်လျောက်အသက်ရှင်တဲ့ပုံစံမျိုးနဲ့ငြိမ်ဝတ်ခြင်းကိုကျွန်တော်တို့ကင်တွယ်တာတုတ်ပြန်တာဖြစ်နိုင်တယ်လို့ဒါမှမဟုတ်ရင်လေငြိမ်ဝတ်စွာနေရတဲ့အခါမှာမာနတွေထောင်လွှားပြီးတော့မှဘဝင်မြင့်သွားတာเนาะကျွန်တော်တို့ဘဝမိသွားတာဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တမန်ကျမ်းစာကလည်းကျွန်တော်တို့ကိုဂျေဇုတော်နဲ့အထိုက်လောက်အသက်ရှင်ဖို့เนาะစိတ်ဆော်နေတယ်ဆိုတာကိုတမန်တော်ရှင်ပေါလုအေဖက်မြို့၌ရှိတဲ့အသင်းတော်ကိုရေးသားတဲ့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အေဖက်ဩရစာခန်းကြီး4အပိုင်ငယ်1မှာရှင်ပေါလုပါပြောလဲခေါ်တော်မူခြင်းဂျေဇုကိုသင်တို့သည်ခံရသည်နှင့်အထိုက်လျောက်ကျင့်ဆောင်မိအကြောင်းသခင်ဖျားအတွက်ကြောင့်အကျဉ်းခံရသောငါပေါလုငါသည်သင်တို့ကိုတိုက်တွန်းနိုးဆော်ပါ၏ခေါ်တော်မူခြင်းဂျေဇုတော်ကိုသင်တို့သည်ခံရသည်နှင့်အထိုက်လျောက်ကျင့်ဆောင်မိအကြောင်းဆိုလိုချင်တာဖျားသခင်ရဲ့ဂျေဇုပြုခြင်းကိုခံစားရတဲ့ခရိယန်တွေဟာထိုဂျေဇုပြုတဲ့ဖျားသခင်ရဲ့ဂျေဇုတော်နဲ့ထိုက်တန်အထိုက်အလျောက်လိုက်ရောညီထွေအသက်ရှင်ဖို့လိုတယ်ဆိုတာကိုတမန်တော်ရှင်ပေါလုကဖော်ပြနေတာဖြစ်ပါတယ်။စာလံ116ခုမြောက်သောစာလံအပိုင်ငယ်12မှာစာလံဆရာလဲဘုရားသခင်ရဲ့ကယ်မတနာတော်မူခြင်းဂျေဇုကိုခံစားတဲ့အခါမှာသူဘလို့တုတ်ပြန်လဲ။เนาะကျွန်တော်ဒီစာလံ116အပိုင်ငယ်3လောက်ကိုကြည့်တဲ့အခါမှာသေခြင်းကြိုးတို့သည်ငါ့ကိုဝိုင်း၍မရဏနိုင်ငံဘေးတို့သည်ငါ့ကိုဖမ်းမိသဖြင့်ဆင်းရဲဒုက္ခဝေဒနာနှင့်ငါတွေ့ကြုံရ၏ဒါဆာလန်ဆရာကြုံတွေ့ရတဲ့ဘဝအခက်အခဲဘဝပြဿနာဖြစ်ပါတယ်ဒါပေမဲ့ဖခင်သခင်ကသူ့ကိုဘလို့မဆလဲနော်အပိုင်ငယ်9မှာအိုးငေါဝိညာဉ်တင်ဤငြိမ်ဝိရာသို့ပြန်လော့သာဝရဖျားသည်တင်၌ဂျေဇုပြုတော်မူပြီကိုတော်သည်အကျွန်ုပ်အသက်ကိုသေခြင်းမှ၎င်းအကျွန်ုပ်မျက်စိကိုမျက်ရည်ကျခြင်းမှ၎င်းအကျွန်ုပ်ခြေကိုလည်းထိမိ၍လဲခြင်းမှ၎င်းကယ်လွတ်တော်မူပြီဟာလေလုယာသေခြင်းကြိုးတွေရဲ့ဟလာဝိုင်းခြင်းကိုဆာလန်ဆရာခံခဲ့ရတယ်ဒါပေမဲ့ဖခင်သခင်ကိုသူပထနာပြုတဲ့အခါမှာဖခင်သခင်ကဒီသေခြင်းဘေးနော်မျက်စိမှာမျက်ရည်ကျတဲ့ဘေးကနေသူ့ကိုကယ်တင်လိုက်တယ်အဲ့အတွက်ကြောင့်အပိုင်ငယ်7မှာသူဘလို့ကြွေးကြော်လဲငါ၌ထာဝရဘုရားပြုတော်မူသောဂျေဇုအလုံးစုံတို့ကိုအဘယ်သို့စိုက်ရမည်နည်းဟာလေလုယာဆာလန်ဆရာလည်းဒါဝိဒ်လိုပါပဲဖခင်ဂျေဇုပြုတာကိုခံရလို့အသက်တာမှာငြိမ်ဝှက်ခြင်းချမ်းသာနဲ့ကြွယ်ဝလာတဲ့အခါမှာဆာလန်ဆရာဘာလုပ်လဲဖခင်ဂျေဇုကိုငါဘယ်လိုစိုက်ရမလဲဖခင်သခင်ရဲ့ဂျေဇုတော်ကိုတုတ်ပြန်ခြင်းနဲ့စိတ်ဆန္ဒဆာလန်ဆရာရဲ့အသက်တာထဲမှာလည်းတဖွာဖွာပေါက်ဖွာနေတာဖြစ်ပါတယ်ကျွန်တော်ဒီနေ့ပေးချင်တဲ့သတင်းစကားပါလေမိတ်ဆွေကောကျွန်တော်ကောဒါဝိဒ်လိုဖခင်ရဲ့ဂျေဇုပြုမှုအဖြစ်အာရစ်အိမ်၌ငြိမ်ဝှက်စွာနေရခြင်းဒီဟုသောကောင်းစားတဲ့အချိန်ကာလတွေကိုပိုင်ဆိုင်ဖြတ်တန်းနေရလားနှုတ်ကပတ်တော်အားဖြင့်စေ့စော်ပါရစေနှုတ်ကပတ်တော်အားဖြင့်တိုက်တွန်းပါရစေဖခင်မားစားလို့အသက်တာမှာငြိမ်ဝှက်လာပြီဆိုရင်
ထိုငြိမ်ဝှက်ချင်းချမ်းသာကိုပေးတဲ့ဘုရားသခင်ရဲ့အမှုတော်မြတ်ထဲမှာမိမိတက်ဆွမ်းနိုင်သမျှအခန်းကဏ္ဍတစ်ခုခုမှာဟလာပါဝင်ပေးဆက်ပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ဒါဝိဒ်ကတော့တချင်းဆိုတယ်ဒါဝိဒ်ကတော့အိမ်တော်ဆောက်ဖို့အသက်တာမှာဟလာပြင်ဆင်တာကိုတွေ့ရတယ်ဆာလံဆရာကတော့ဘာလုပ်လဲဘုရားသခင်ယေရှုတော်ကိုစပ်ဖို့ရန်အတွက်နော်မိမိကိုယ်ကိုမိမိဟလာမေကွန်းထုတ်ပြီးတော့မှအသက်တာမှာလိုက်လဲလဲနဲ့ပြင်ဆင်မှုပြုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလေးရောသာဝရဘုရားပြုတဲ့ယေရှုတော်တွေများလာပါတယ်နော်ကျွန်တော်တို့အာဒံ၌အပြစ်သားဖြစ်ခြင်းအပြင်ငရဲကြမဲ့အမှုရာကနေခရစ်တော်၌ဘုရားသခင်သားဘုရားသခင်သမီးဖြစ်ရသောအခွင့်ကိုရရှိခြင်းနဲ့အတူသာဝရကောင်းကင်နိုင်ငံသို့ဝင်စားဖို့ရန်ဘုရားသခင်ဟာကျွန်တော်တို့ကိုဘုရားသခင်ရှေ့တော်၌ညီသက်ခြင်းနဲ့ဘုရားသခင်ညီသက်ခြင်းကိုပြင်ဆင်ပေးခြင်းဟာကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုတုတ်ပြန်ဖို့အကောင်းဆုံးအမှုရာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဒါလေးကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်နော်ငြိမ်ဝှက်စွာနေရသောအခါကျေးဇူးတော်နဲ့အထိုက်လောက်အသက်ရှင်နေပြီလားကိုအာမနာတန်းမေကွန်းထုတ်ပြီးမေကွန်းမေးပြီးတော့မှအသက်တာကိုတတိနဲ့ပြန်လဲဆန်းစစ်ဖို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒါကတော့အပေါင်းသဘောနဲ့တုတ်ပြန်တဲ့အရာနောက်အနှုတ်သဘောကတော့ငြိမ်ဝှက်စွာနေရတဲ့အခါမှာတချို့သောသူကဘာဖြစ်လဲမာနထောင်လွှားခြင်းတို့ရောက်တာပဲဖြစ်ပါတယ်ဒါတူငါဘယ်သူမဆိုဖြစ်နိုင်ပါတယ်မိတ်ဆွေလည်းဖြစ်နိုင်တယ်ကျွန်တော်လည်းဖြစ်နိုင်တယ်ကျွန်တော်ပြောပြပြီလေလူဟာကောင်းစားလာတဲ့အခါမှာဘဝမိတ်လာတယ်ခြောင်လည်လာတဲ့အခါမှာပြည်လည်လာတဲ့အခါမှာအေးရအေးချောင်းဖြစ်လာတဲ့အခါမှာဘဝင်မြင့်ချင်လာတယ်ဘဝမေ့ခြင်းဘဝင်မြင့်ခြင်းဟာနော်လာမယ့်အနာဂတ်ဘဝမှာရင်မောစရာအနေနဲ့တွေ့ဆုံဖို့ရန်ဟာလာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့တရားဟောအကျမ်းခန်းကြီး၈မှာဖခင်ကသိတယ်နော်ဣသေလလူမျိုးတွေနှုတ်နဲ့ပြားရည်စီးတတ်တဲ့ဂရိတော်မြေထဲကိုရောက်တဲ့အခါမှာနော်သူတို့အေးရအေးချောင်းဘုရားသခင်ရဲ့ကောင်းချီးပေးပြင်ဆင်မှုတွေအဖြစ်တတရရသူတို့နေတဲ့အခါမှာလူသားတွေရဲ့နှလုံးသားမှာဖြစ်တတ်တဲ့သဘောတရားအတိုင်းကောင်းစားတာကြားလာရင်ကောင်းကြီးမင်္ဂလာနဲ့ရင်မူးလာပြီးတော့ကောင်းကြီးပေးတဲ့ဘုရားကိုမေ့လျော့နိုင်တယ်မေ့လျော့တတ်တယ်ဆိုတော့ဘုရားကကြိုသိသောကြောင့်ခန္ဓာပြီးမဝင်ရောက်စဉ်ကတည်းကမောရှေကနေတဆင့်မောရှေအားဖြင့်ဘုရားသခင်ကကြိုတင်ပြီးတော့မှတတိပေးနေတာဖြစ်ပါနော်ဘာလို့လဲဆိုအပိုင်းတရားဟောရှက်ပိုင်းငယ်30မှာလည်းပြောတယ်လေထိုကောင်းမွန်သောပြည်ကိုပေးသနာတော်မူသည်ဖြစ်၍သင်သည်ဝါစွာစားရသောအခါသင်ဘုရားသခင်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုချီးမွမ်းရမည်ယုံကြည်သူတဦးရဲ့အသက်တာမှာဘဝမမေ့ဖို့ဘဝင်မမြင့်ဖို့အတွက်ဘဝမေ့ခြင်းဘဝင်မြင့်ခြင်းဆိုတဲ့ဘုရားမနှစ်သက်တဲ့ဝိညာဉ်ရေးရာပြဿနာဝိညာဉ်ရေးရာယောဂကိုကုသဖို့ရန်အတွက်အကောင်းဆုံးသောနည်းလမ်းကတော့ပြုတော်မူသောကျေးဇူးတော်အပေါင်းကိုချီးမွမ်းရေတွက်ပြီးအသက်ရှင်ခြင်းသာလျှင်ဖြစ်ပါတယ်။နားရှိသောသူမိတိကကြားပါစေ။ကျွန်တော်ပြန်ပြောပြရစေ။ဝိညာဉ်ပိုင်းဆိုင်ရာမှာမကြာခဏဖြစ်ပျက်တတ်တဲ့ဘဝမေ့ခြင်းဘဝင်မြင့်ခြင်းဆိုတဲ့ဝိညာဉ်ရေးရာခုနာပဲပြောမလားဝိညာဉ်ရေးရာကင်ဆာယောဂါလို့ပဲပြောမလားဝိညာဉ်ရေးရာကိုဆွဲချတဲ့ဝိညာဉ်ရေးရာကိုချွတ်ချုံကျစေတဲ့ဝိညာဉ်ရေးရာ၌ချို့တဲ့မှုတွေကိုဖြစ်စေတဲ့ဒီပြဿနာတွေကိုကင်တွယ်ဖြေရှင်းဖို့ဟလာကုသတဲ့နီလန်းလို့ပဲပြောနော်ကာကွယ်တဲ့နီလန်းလို့ပဲဆိုအကောင်းဆုံးနီလန်းကတော့ဘာလဲဂျေဇူးပြုတဲ့ဘုရားသခင်ရဲ့ဂျေဇူးတော်ကိုစင်ဆက်မပြတ်ချီးမွမ်းနေခြင်းပဲဖြစ်ပါတယ်ဒါကြောင့်မောရှေကဣသရေလမျိုးဘာပြောလဲသူပြောတာကျွန်တော်ကြော်ဖတ်လိုက်မယ်နော်သင်၏ဘုရားသခင်ထာဝရဘုရားကိုမေ့လျော့သောအပြစ်ကိုတတိနဲ့ရှောင်လောဆက်ပြောတယ်သင်သည်ဝါစွာစား၍ကောင်းသောအိမ်ကိုစောက်လက်နေစဉ်သင်၏သိုးနွားရွှေငွေအစရှိသောဥစ္စာမျိုးများပြားစဉ်အခါသင်သည်မာနထောင်လွှားခြင်းသို့ရောက်၍အထက်ကျွန်ခံနေရာအေဂုတ်တုပြည်မှကယ်နှုတ်ဆောင်ယူခဲ့တော်မူထသောမိမွေကိမိကောက်များ၍ရေမရှိအငတ်ခံရာအရက်ကြောက်မက်ဖွယ်သောတောကြီးအလယ်၌သင်ကိုပို့ဆောင်၍မိပါကြောက်ထဲကရေကိုထွက်စေတော်မူထသောသင်ကိုနှိမ့်ချစုံစမ်း၍နောက်ဆုံး၌ကျေးဇူးပြုလိုသောငါသင်ကိုဘိုးဘေးမသိဘူးသောမာနနှင့်တော၌ကျွေးမွေးတော်မူသောသင်ဘုရားသခင်ထာဝရဘုရားကိုမေ့လျော့၍ငါတကိုငါလက်တတိအားဖြင့်ဤစည်းစိမ်ကိုငါရတတ်သည်ဟု
စိတ်ထဲမှာအောက်မေ့ခြင်းအပြစ်ကိုတတိနဲ့ကျင်ဆောင်လို့ပြောပါဒါကြောင့်ကောင်းကြီးမင်္ဂလာခံစားလာရင်ဘုရားသခင်ပေးတဲ့အောင်မြင်ခြင်းတွေဘုရားသခင်ပေးတဲ့ကြွယ်ဝခြင်းတွေဘုရားသခင်ပေးတဲ့ကျမ်းမာခြင်းတွေဘုရားသခင်ပေးတဲ့ဟာလာချီးမြှောက်ခြင်းတွေကိုအသက်တာမှာခံစားလာတဲ့အခါမှာချစ်တော်မိတ်ဆွေကျွန်တော်တို့မာနထောင်လွှားခြင်းကိုရောက်လာတတ်တယ်ဆိုတာမမေ့ပါနဲ့ဒါကြောင့်ခရိယန်တယောက်အနေနဲ့ဘဝမမေ့ဖို့နဲ့ဘဝင်မမြင့်ဖို့အရန်အရေးကြီးတယ်ဘဝမေ့ခြင်းဘဝင်မြင့်ခြင်းဆိုတဲ့ဖယားမနစ်သက်တဲ့ဒီယောဂဘယဆိုးတွေကိုနေ့စဉ်ကျေးဇူးပြုတဲ့ဘုရားသခင်ကိုကျေးဇူးသိသောစိတ်နဲ့ချီးမွမ်းတုတ်ပြန်ခြင်းအဖြစ်ကာကွယ်ကြရအောင်ကုသကြရအောင်လို့ကျွန်တော်ဖော်ပြပေးခြင်းပါတယ်အခုဒါဝိဒ်ကြည့်ရအောင်ရှောလူမင်းမစာ၍အရရ၌ရှိတဲ့ရန်သူအပေါင်းလက်ကဘုရားသူ့ကိုကယ်တင်တဲ့အခါမှာသူဘာလုပ်လဲအာရစ်တစ်သားနဲ့စောက်ထားတဲ့အိမ်ကြီးအိမ်ကောင်းမှာမြင့်မြင့်ကြီးအေးရအေးချောင်းတက်တောက်တက်တာသူနေရပါတယ်ဒါပေမဲ့ဒါဝိဒ်ဘဝင်မမြင့်ပါဘူးဒါဝိဒ်ဘဝမမေ့ပါဘူးသူဘာစဉ်းစားနေလဲနော်သူဘာစဉ်းစားနေလဲငါကတော့အာရစ်တစ်သားအိမ်နဲ့နေရတယ်ဖယားသခင်ရဲ့ဗြိဉ္ဉ်တစ်တာကတော့ကလကထဲမှာပါလားဆိုပြီးတော့မှမိမိအမှုအရာထက်ဖယားသခင်ဘုန်းနဲ့ဆက်ဆိုင်တဲ့တစ်တာတော်ထားရအယက်တီးဟူသောအိမ်တော်တိဆောက်ခြင်းကိုဒါဝိဒ်ကအသက်တာထဲမှာဥထိတ်ထားတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တကယ်တော့နော်ဒါဝိဒ်ခံစားရတဲ့ချီးမြှောက်ခြင်းအပိုင်းငယ်9မှာကျွန်တော်တွေ့ရပါမယ်တိုးထင်းရတိုးချန်တဲကသူ့ကိုရွေးခေါ်ထုတ်ပြီးတော့မှနော်ငါဤလူဣသေလအမျိုးသားတို့ကိုအုပ်ဆိုးသောမင်းအရာ၌ဘုရားကခံထားခဲ့တယ်ဒီနေ့ပြောမစင်တိုးထင်းနေတဲ့တိုးချောင်းသားတစ်ယောက်ကိုလူတွေကိုဥဆောင်ထိန်းချောင်းရတဲ့ရှင်ပြန်ယာဒူးကိုဘုရားသခင်ကပေးခြင်းဟာနေညာကနေမြင့်ညာကိုဘုရားသခင်ကဒါဝိဒ်ကိုချီးမြှောက်ခဲ့တာဖြစ်ပါတယ်ဘုရားရှင်နာမတာ၍ပုံကြည့်ပါစေဆိုလို့ချင်းဒါဝိဒ်ဟာဒီဣသေလမင်းဆိုတာဒါဝိဒ်ကသူ့အစွမ်းအစနဲ့လှုပ်ယူပြီးတော့မှရထားတဲ့အရာမဟုတ်ပါဘူးကျေးဇူးတော်အဖြစ်ဖျားပေးလို့ရထားတဲ့အရာဖြစ်ပါတယ်နောက်ဒါဝိဒ်ခံစားရတဲ့အောင်မြင်ခြင်းအပိုင်းငယ်၈မှာကျမ်းစာကပြောလဲသွားလေရာမှာငါလိုက်၍တင်းရန်သူအပေါင်းတို့ကိုတင်းရှိမှပယ်ရှားမယ်ဆိုပြီးဘုရားရှင်ကပြောပါတယ်တကယ်လဲဒါဝိဒ်သွားလေရာမှာဘုရားသခင်ပါတဲ့အတွက်ကြောင့်စစ်ပွဲတွေမှာဒါဝိဒ်နိုင်တယ်နော်သူ့လက်ထက်မှာဟာလာအစ္စရေးနိုင်ငံကကပောက်15မှာအာဗြဟံကိုဘုရားသခင်ဂတိပေးတဲ့အခါမှာပြောတယ်လို့ပဲမြစ်ကြီးမှစား၍ဥဖရတ်မြစ်တိုင်အောင်နော်မြစ်ကြီးလို့ပြောတဲ့ဒီအေဂုရုနိုင်ငံမှာရှိတဲ့နိုင်မြစ်ကနေယူဖရေးတိမြစ်အထိအစ္စရေးနိုင်ငံဟာဒါဝိဒ်လက်ထက်မှာအံ့ဖွယ်မခန်းအလွန်အမတန်မှနယ်နမိတ်ကျေပြန့်ခဲ့တယ်ဆိုတာကျွန်တော်တို့တမန်ကျမ်းစာအထောက်ထားတွေအရကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အသေးစိတ်သိချင်တော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး8ထဲမှာဒါဝိဒ်အောင်မြင်တဲ့စစ်ပွဲတွေနဲ့အတူနော်ဒါဝိဒ်လက်ထက်ယူဒနိုင်ငံရဲ့ဟာလာနယ်နမိတ်ကျေပြန့်မှုကိုကျွန်တော်တို့မျက်ဝါးထင်ထင်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒါဝိဒ်ကိုဘုရားသခင်ကတိုးထင်ရတိုးချန်ထဲကနေဣသေလမင်းရာမှာချီးမြှောက်တယ်ဒါဝိဒ်သွားတဲ့နေရာတိုင်းမှာဘုရားကအတူပါရှိပြီးတော့မှသွားလေရာမှာဒါဝိဒ်ကိုဘုရားသခင်ကစောင့်မခြင်းအဖြစ်ဒါဝိဒ်ကဘာဖြစ်လဲအောင်မြင်ခြင်းတွေကိုစုခုရရှိတယ်ချီးမြှောက်ခြင်းလည်းဘုရားပေးတာပါအောင်မြင်ခြင်းလည်းဘုရားပေးတာပါပြီးတော့ဆက်ပြောသေးတယ်အပိုင်းငယ်၈မှာပဲမြေကြီးသားသူကြီးဂုံအသေးကဲ့သို့တင်၌ဂုံအသေးကိုငါပေးမိအတူချုပ်ပြောမယ်ဆိုရင်ဒါဝိဒ်ကိုချီးမြှောက်တဲ့ဘုရားဒါဝိဒ်ကိုအောင်မြင်ခြင်းပေးတဲ့ဘုရားဟာဒါဝိဒ်ကိုဂုံအသေးလည်းပေးတဲ့ဘုရားဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေတချို့ကကိုယ့်အကိုချီးမြှောက်တယ်ဘုရားမချီးမြှောက်ပဲနဲ့တချို့ကကိုယ့်အကိုညံနဲ့တွေနဲ့စ조사ပြီးအောင်မြင်မှုကိုစွတ်ခူးတယ်လူတွေအမြင်မှာတော့အောင်မြင်နေတဲ့သူတယောက်လူတွေအမြင်မှာတော့ချီးမြှောက်ခြင်းခံနေရတဲ့သူတယောက်ဒါပေမဲ့ဘာဖြစ်လဲဂုံအသေးမဲ့တဲ့သူတွေအများကြီးပါဒါကြောင့်ဖျားပေးသောချီးမြှောက်ခြင်းနဲ့ဖျားပြင်ဆင်ပေးတဲ့အောင်မြင်ခြင်းကသာလေမိတ်ဆွေနဲ့ကျွန်တော်ကိုဖျားသခင်ရှိလူရှိမှာတင့်လျှောက်ပတ်တဲ့ဂုံအသေးကိုပိုင်ဆိုင်ခွင့်ပေးတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ချီးမြှောက်ရာသို့ရောက်တိုင်းဂုံအသေးမရပါအောင်မြင်တရားင်ရှိတိုင်းဂုံအသေးမရပါကျွန်တော်ပြောချင်တဲ့အရာက
လူလောက်ယူထားတဲ့ချီးမြှောက်ခြင်းနဲ့လူလောက်ယူထားတဲ့အောင်မြင်ခြင်းဟာထိုသူကိုဂုဏ်အသရေမပေးနိုင်ပါဖျားပေးသောချီးမြှောက်ခြင်းနဲ့ဖျားပေးသောအောင်မြင်ခြင်းကသာလေမိတ်ဆွေနဲ့ကျွန်တော်ကိုဂုဏ်အသရေပေးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နောက်တစ်ခုဆက်ပြောတယ်အပိုင်ငယ်6မှာဒါကတော့ဒါဝိဒ်နဲ့ဓာတ်ရိုက်မပတ်သက်တော့ဘဲနဲ့ဒါဝိဒ်ဥဆောင်ရတဲ့အုပ်ချုပ်ရတဲ့ဣသရေလလူမျိုးနဲ့ပတ်သက်ပြီးဘုရားကပြောလဲဣသရေလလူမျိုးခံစားရတဲ့မြဲမြံခြင်းဣသရေလလူမျိုးကိုဘုရားသခင်ကခန္ဓာပြီးထဲမှာယောရှုလက်ထက်ကနေစပြီးတော့မှနေရာချပေးတယ်နော်ယောရှုမစာမိတ်ဆွေဖတ်ကြည့်ပါသူတို့စာရေးတံတွေချတယ်စာရေးတံချပြီးတော့မှယူဒလူမျိုးတွေကဘယ်ကနေဘယ်အထိအေဖရင်ကဘယ်ကနေဘယ်အထိမနာရှေကဘယ်ကနေဘယ်အထိစသည်ဖြစ်ပေါ့နော်သူတို့စာရေးတံချပြီးတော့မှသူတို့အမွေညီတွေခွဲတယ်အဲ့ဒီအမွေညီကခဏတစ်ဖြုတ်ရတာမဟုတ်ဘူးတတ်လုံးရတာဖြစ်တယ်တတ်လုံးဒါကြောင့်ဒီမှာကျဣသေလအမျိုးခံစားရသောမြဲမြံခြင်းကျမ်းစာပါပြောလဲဣသေလအမျိုးနေရအရက်ကိုငါပြင်ဆင်တယ်ထိုအရက်မှာတဲ့ငါဟာသူတို့ကိုမြဲမြံစေမယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုလို့ချင်းတာနေရာတော့ရပြီပဲအဲ့နေရာကိုအချိန်တူအတွင်းမှာပြန်ပြီးဆုံးရှုံးတာမျိုးမဟုတ်ဘူးဣသေလလူမျိုးကိုခါနန်ပြည်ကိုအပိုင်ပေးတဲ့ဘုရားသခင်ဟာခါနန်ပြည်မြေကြီးပေါ်မှာဣသေလလူမျိုးတွေမြဲမြန်နေဖို့ရန်ဘုရားရှင်ကကောင်းကြီးပေးပြီးအခွင့်အလမ်းပြင်ဆင်ပေးတာဖြစ်ပါတယ်ဒါကြောင့်အတိတ်ကာလတုန်းကဣသေလလူမျိုးတွေရဲ့အပြစ်ကြောင့်သူတို့နိုင်ငံပျောက်တရားအောင်ရှိခဲ့တော်ညာလေ1948ကနေစပြီးဘုရားသခင်ကလက်ရှိမျက်မှောက်မှာရှိနေတဲ့အစ္စရေးနိုင်ငံကိုလွတ်လပ်ရေးပြန်လည်ရရှိစေခြင်းနဲ့အတူအစ္စရေးနိုင်ငံအခုဆိုရင်အရှိလက်ပိုင်းဒေသမှာတရက်တခြားတနေ့တခြားနော်လူဦးရေတွေပြန်များလာပြီနော်ဣသေလလူမျိုးတွေများလာပြီဣသေလလူမျိုးတွေရဲ့နယ်နိမိတ်တွေဟာလာကျေပြန့်လာပြီဣသေလနိုင်ငံမှာရှိတဲ့စစ်တပ်ရဲ့ဟာလာခိုင်ခန့်မှုနောက်သူတို့စစ်ပညာကျွမ်းကျင်မှုတွေနော်တော်တော်ကိုကမ္ဘာအလယ်မှာနော်တောက်ပြောင်ဖြစ်လာပြီဆိုတော့ကျွန်တော်တို့မျက်မှောက်ရေးရမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့ဒါဝိဒ်ခံစားရတဲ့ချီးမြှောက်ခြင်းဒါဝိဒ်ခံစားရတဲ့အောင်မြင်ခြင်းဒါဝိဒ်ခံစားရတဲ့ဂုဏ်အသေးသာမကဣသေလအမျိုးခံစားရတဲ့မြဲမြံခြင်းသာမကဘာဆက်ပြောလဲဆိုဘုရားကအပိုက်ငယ်30မှာဒါဝိဒ်အမျိုးအနွယ်ခံစားရသောတည်စေခြင်းအဲ့ဒါကျမ်းစာမှာတော့ဘယ်လိုပြောလဲသင်ဤအမျိုးအနွယ်ကိုလည်းငါတည်စေမည်တချို့ကအဖိုးလက်ထက်မှာကောင်းစားတယ်အဖေလက်ထက်မှာကောင်းစားသေးတယ်သားတွေမြေးတွေမြစ်တွေလက်ထက်မှာတော့ခြာတူးလန်သွားတယ်ဘာမှမကောင်းစားတော့ပြောချင်တာကောင်းစားခြင်းကမျိုးရိုးအစဉ်ဆက်ခံစားရတဲ့အရာမဟုတ်ပဲနဲ့ကာလအပိုင်းခြားတစ်ခုထဲမှာပဲခံစားရတဲ့အနေအထားဖြစ်ပါတယ်ဒါဝိဒ်ကတော့အဲ့လိုမဟုတ်ဘူးဒါဝိဒ်လက်ထက်မှာကောင်းစားတယ်လို့ရှောလမုန်လက်ထက်မှာကောင်းစားတယ်လို့ယောဗောင်လက်ထက်မှာကောင်းစားတယ်လို့တောက်လျှောက်နောက်ဆုံးရုပ်ဆွအဆုံးပြောမယ်ဆိုရင်အနှစ်1000ကာလမှာဒါဝိဒ်ရဲ့ယာဇပလင်မှာလာပြီးစိုးစံမဲ့ခရစ်တော်ယေရှုဖခင်ရဲ့လက်ထက်တိုင်အောင်ဒါဝိဒ်ရဲ့အမျိုးအနွယ်ကိုဘုရားသခင်ကကဘာမြေကြီးပေါ်မှာတည်မြဲစေအောင်မှာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေဒီကနေကျွန်တော်ပေးချင်တဲ့သတင်းစကားပါလေတကယ်တော့ကျွန်တော်တို့ဟာတမန်တော်ဝတ္ထုခန်းကြီး7ပိုင်ငယ်28အရငါတို့ဒီဘုရားသခင်အဖြစ်အသက်ရှင်လက်လှုပ်ရှားလက်ဖြစ်လက်ဒါဝိဒ်ကယ်လွတ်ခြင်းခံရတာဘုရားကြောင့်ပါဒါဝိဒ်ငြိမ်ဝှက်စွာနေရတာဘုရားကြောင့်ပါဒါဝိဒ်ချီးမြှောက်ခြင်းခံရတာဘုရားကြောင့်ပါဒါဝိဒ်အောင်မြင်ခြင်းပိုင်ဆိုင်ခွင့်ရတာဘုရားကြောင့်ပါဒါဝိဒ်ဟာလာဂုဏ်အသရေပိုင်ဆိုင်ခွင့်ရတာဘုရားကြောင့်ပါဒါဝိဒ်အုပ်ဆိုးတဲ့ခါနန်ပြည်ကြီးတည်ငြိမ်နေခြင်းဟာဘုရားကြောင့်ပါဒါဝိဒ်ရဲ့သားစဉ်မြေးဆက်ယုဒယာဇပလင်မှာဟာလာစိုးစံခွင့်ရခြင်းဟာလည်းဘုရားကြောင့်ပဲဖြစ်ပါတယ်ဒါကြောင့်စာလံ129ပိုင်ငယ်1မှာတမန်ကျမ်းစာကပြောလဲဘုရားကအိမ်ကိုမဆောက်ရင်စောက်တော်သူဟာအချီနီအလကားလို့ပြောပါတယ်ဘုရားသခင်ကင်းမဆောက်ရင်ကင်းဆောက်တွေဟာလည်းအချီနီဆောက်တယ်လို့ကျမ်းစာကပြောပါဆိုလို့ချင်းတော့ဘုရားမပါရင်ယုံကြည်သူတယောက်ရဲ့ဘဝအသက်တာဆိုဘာမှမဟုတ်တာအိမ်ဆောက်လဲအစင်မပြေကင်းဆောက်လဲအစင်မပြေဒါကြောင့်ဓမ္မသစ်မှာလည်းယေရှုဖခင်ကပြောလဲယောဟန်15:5မှာသင်တို့သည်ငါနှင့်ကြွားလင်အဘယ်အမှုကိုများမပြုနိုင်ကြဒါကြောင့်ခရိယန်အသက်တာဆိုတာဘုရားသခင်အားဖြင့်အသက်ရှင်လက်လှုပ်ရှားလက်ဖြစ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ယနေ့ဟလာမနေ့စာနေ့လယ်စာညစာမှအစပေါ့နော်ကျွန်တော်တို့လုံလောက်ဘဝလင်းစားရတာတွေလုံခြုံနေရတာတွေအားလုံးဟာကိုတော့ကြောက်ပဲဖြစ်ပါတယ်
ဒါကြောင့်ကိုတော်ကြောင့်ကောင်းကြီးတွေခံစားလာရတိုင်းခံစားလာရတိုင်းမှာကောင်းကြီးပေးတဲ့ကိုတော်ကိုမိလျော့ပြီးတော့မှအသက်တာမှာမာမနောက်ထောင်လောင်းဖို့မဟုတ်ပဲနဲ့ကိုတော်ပေးတဲ့ကောင်းကြီးတွေကိုခံစားရလေခံစားရကောင်းကြီးမင်္ဂလာများကိုရေတွက်ခြင်းအဖြစ်ဘဝင်မြင့်ခြင်းနဲ့ဘဝမေ့ခြင်းကိုရှောင်ရှားသောသူများရှောင်လွဲသောသူများဖခင်သခင်ရဲ့ကျေးဇူးကိုမိမိတုတ်ပြန်နိုင်သလောက်တုတ်ပြန်ခြင်းအဖြစ်ကျေးဇူးတော်နဲ့အထိုက်လျောက်အသက်ရှင်သောသူများဖြစ်စေဖို့ရန်ကျွန်တော်ပထမတစ်ချက်အနေနဲ့တိုက်တွန်းဖော်ပြချင်ပါတယ်။ကဲဒုတိယတစ်ချက်ကိုသွားရအောင်။နံပါတ်1ဒုတိယတစ်ချက်မှာတော့ဒါဝိဒ်တိဆောက်ခြင်းတော်လဲတိဆောက်ခွင့်မရခဲ့သောအိမ်ဆက်စောလည်းကျွန်တော်ပြောပြီးသွားပါပြီ။900အခန်းကြီး7အပိုက်ငယ်1ကနေ6အပိုက်ငယ်7အတွင်းမှာတွေ့ရမှာဖြစ်ပါတယ်။ဓမ္မရာဇဝင်ဒုတိယဆောင်အနေနဲ့ဆိုရင်တော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အပိုက်ငယ်1ကနေ3အတွင်းမှာတွေ့ရမှာဖြစ်ပါတယ်။ဒါဝိဒ်တိဆောက်ပြီးနေသောအိမ်နေထိုင်နေသောအိမ်အာရသတာအိမ်ဒါဝိဒ်တိဆောက်ခြင်းတော်လဲတိဆောက်ခွင့်မရခဲ့သောအိမ်ဖခင်သခင်ရဲ့အိမ်တော်ဖြစ်ပါတယ်ဆိုတော့အမှကျွန်တော်မေကွန်းလေးတွေကျွန်တော်ပြင်ဆင်ထားတာရှိတယ်မေကွန်းလေး9ခုလောက်ရှိမယ်ပထမမေကွန်းလေးကဘာလဲဆိုရင်ဘာကိုတိဆောက်ခြင်းတာလဲဒါဝိဒ်ဘာကိုဆောက်ခြင်းတာလဲကျွန်တော်ဆော့ဆော့အဖြေပေးပြီးသားပါဖခင်သခင်ရဲ့အိမ်တော်ကိုဒါဝိဒ်တိဆောက်ခြင်းတာဖြစ်ပါတယ်ဒါဝိဒ်ကဒီနိုင်ငံပေါင်းမြောက်များစွာကိုတိုက်ခိုက်သိမ်းပိုက်ပြီးစစ်ရေးစစ်ရာမှာအောင်မြင်တဲ့ကျွမ်းကျင်တဲ့ဘုရင်တယောက်ဖြစ်ုံသာမကဒါဝိဒ်ဟာဝိညာဉ်ရေးရာနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုလည်းအလွန်အမတန်မှထဲဝင်စိတ်ဝင်စားတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ကျွန်တော်ဆော့ဆော့လည်းပြောပြီးသွားပါပြီသူဟာဟေဗြုန်မြို့မှာနန်းထိုင်ပြီးတော့မှယူဒတမျိုးသားကိုပဲ9နှစ်နဲ့6လသူစိုးစံခဲ့တယ်ပြီးတော့ယေရုရှလင်မြို့မှာနန်းထိုင်ပြီးတော့ဣသရေလတနိုင်ငံလုံး12ပြည်နယ်လုံးကို33နှစ်စုစုပေါင်းသူ့ရဲ့ဘုရင်သက်တမ်းကနှစ်ပေါင်း40ဖြစ်ပါတယ်ဒါဝိဒ်ကအထူးသဖြင့်နော်12ပြည်နယ်လုံးကိုပထမ9နှစ်နဲ့6လတော့ကျွန်တော်မဆိုလိုဘူးဒုတိယ33နှစ်အတွင်းပေါ့နော်သူတနိုင်ငံလုံးကိုတနိုင်ငံလုံးအတိုင်းအတာနဲ့သူဘုရင်ဖြစ်လာတဲ့အခါမှာဒါဝိဒ်လုပ်တဲ့အလုပ်2ခုရှိပါတယ်ပထမအလုပ်ကဘာလဲဆိုရင်နေဆက်မြို့လေးတစ်မြို့ဖြစ်တဲ့ကိရရတ်ယာရိမ်မြို့အဲ့မြို့ကိုဘာလာမြို့လို့လည်းခေါ်တယ်နေဆက်မြို့တစ်မြို့ဖြစ်တဲ့ကိရရတ်ယာရိမ်မြို့မှာရှိနေတဲ့ဗြိဉ္ဉ်သစ်တာကိုသူနေထိုင်ရာယေရုရှလင်မြို့ကိုဒါဝိဒ်ပြန်လဲတည်ဆောင်ခြင်းပဲဖြစ်ပါတယ်ဒီအကြောင်းကိုမိတ်ဆွေစိတ်ဝင်စားတယ်ဆိုရင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး4အခန်းကြီး5နော်အခန်းကြီး6ကိုကျွန်တော်မိတ်ဆွေကိုပြန်ပြီးတော့ဖတ်စေချင်တယ်100 456ဘာတွေ့ရလဲ Prophet ရှင်မွေလငယ်ရွယ်စဉ်အချိန်ကာလတုန်းကဘာဖြစ်ခဲ့လဲဆိုရင်အစ္စရေးနိုင်ငံနဲ့ဖိလိတိနိုင်ငံဖြစ်တဲ့စစ်ပွဲမှာစစ်နှစ်ကြိမ်ဖြစ်တယ်ပထမစစ်ပွဲမှာစစ်ရှုံးတယ်ဗြိဉ္ဉ်သစ်တာမပါလို့စစ်ရှုံးတယ်ထင်ပြီးတော့အဲ့ဒီခေတ်ကာလတရားသူကြီးတယောက်ဖြစ်တဲ့အေလိရဲ့သားနှစ်ဦးဖြစ်တဲ့အမတမစိုးညစ်မိုက်မဲတဲ့ဟောဖနီနဲ့ဖိနေဆိုတဲ့ယေဘရဟိတ်ပြိုနှစ်ဦးနဲ့အတူဗြိဉ္ဉ်သစ်တာကိုဒုတိယအကြိမ်စစ်ပွဲမှာသူတို့သေလာပြီးတော့မှဖိလိတိလူတွေနဲ့ရင်ဆိုင်တဲ့အခါမှာဒုတိယတိုက်ပွဲမှာပထမတိုက်ပွဲထက်အသေးအပြောက်အကျအဆုံးများပြီးတော့ဗြိဉ္ဉ်သစ်တာရန်သူလက်ထဲပါသွားတာဖြစ်ပါတယ်နော်ဗြိဉ္ဉ်သစ်တာရန်သူလက်ထဲမှာဓမ္မရာဇဝင်ပထမဆောင်အခန်းကြီး9အရာပါသွားပြီးတော့မှဘုရားသခင်ကဘာလုပ်လဲဆိုရင်ဖိလိတိလူမျိုးတွေကိုမြင်းသိရိုက်နာနဲ့ဘုရားသခင်ကဒဏ်ခတ်တာဖြစ်ပါတယ်အမှာ100အခန်းကြီး9ကိုဖတ်ကြည့်နော်ဖိလိတိလူမျိုးတွေနော်အကြီးကျယ်သူတို့ဘာဖြစ်လဲဆိုရင်အနာရောဂါခံစားရတာဖြစ်ပါတယ်အဲ့လိုအနာရောဂါတွေခံစားရတာကြာလာတဲ့အခါမှာသူတို့မခံစားနိုင်တော့နော်နောက်ဆုံးသူတို့ဘာလုပ်လဲ100အခန်းကြီး6ပိုက်ငယ်1အရာဖိလိတိတိုင်းပြည်မှာ9လတာကာလဗြိဉ္ဉ်သစ်တာရောက်ရှိပြီးတဲ့နောက်ပိုင်းမှာဗြိဉ္ဉ်သစ်တာကိုဖိလိတိမင်းကြီး9ပါးကနွားလဲအသစ်ပေါ်မှာတင်ပြီးတော့နွားမကြီးကိုဆွဲခိုင်းပြီးတော့ဘာလုပ်လဲဆိုရင်အစ္စရေးနိုင်ငံထဲကိုပြန်ပြီးတော့မှနွားမနှကောင်ကိုလှဲ၌ကပြီးတော့လှဲမှာတက်ပြီးတော့အစ္စရေးနိုင်ငံထဲကိုပြန်ပို့လိုက်တာဖြစ်ပါတယ်အဲ့ဒါနေဇက်မြို့ဖြစ်တဲ့ကိရရရာရီမြို့ကိုအဲ့ဗြိဉ္ဉ်သစ်တာကရောက်လာပြီးတော့အဲ့ဒီကိရရရာရီမြို့မှာပဲဗြိဉ္ဉ်သစ်တာကဘာဖြစ်လဲဆိုရင်ပေါင်တင်နေတာဖြစ်ပါတယ်အဲ့ဒါကပြောမယ်ဆိုရင် Prophet ရှင်မွေလတော်မှာတရားဝင်
တရားသူကြီးအနေနဲ့တိုင်းပြည်ကိုမဥဆောင်သေးဘူးနော်ရှင်မွေလတရားသူကြီးမဖြစ်ခင်ကတည်းကဗြိဉ္စစ်တာဟာနေဆက်မြို့မှာရောက်နေလိုက်တာရှင်မွေလအမှုတော်ဆောင်တဲ့ကာလတလျှောက်ပြီးရင်ဣသရေလနိုင်ငံရဲ့ပထမဆုံးဘုရင်ဖြစ်တဲ့ရှောလုဥဆောင်ခဲ့တဲ့နှစ်ပေါင်း60 sorry နှစ်ပေါင်း40နော်အဲ့ဒါပြီးလို့ရှိရင်ဒါဝိဒ်ဥဆောင်ခဲ့တဲ့ယူဒနိုင်ငံမှာပဲဥဆောင်ခဲ့တဲ့9နှစ်နဲ့6လဒီကာလတစ်လျှောက်လုံးမှာဗြိဉ္စစ်တာကနေဆက်မြို့မှာပဲရှိနေတာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ဒါဝိဒ်ကစာလံတခြင်းနဲ့မှလည်းသူဆက်ဆိုတယ်လေထာဝရဘုရားရဲ့အိမ်တော်ကိုဆွဲလန်းသောစိတ်တွေကျွန်ုပ်ကိုစားပါ၏လို့ပြောတဲ့အတွက်ကြောင့်ဒါဝိဒ်ကသူစဉ်းစားရတာရှိပါလိမ့်မယ်ငါသာတနေ့သောအခါမှာဘုရားသခင်ရဲ့ဂတိတော်အတိုင်းငါဘယင်ဖြစ်ရင်ငါပထမဆုံးလုပ်မဲ့အလုပ်ကဗြိဉ္စစ်တာကိုယေရုရှလင်မြို့ကိုသဲမယ်ပြီးရင်ဗိမာန်တော်ဆောက်မယ်ဆိုတဲ့အစီအစဉ်တွေကဒါဝိဒ်ခေါင်းထဲမှာကျွန်တော်မြင်ပါတယ်အစီအည်ရှိပြီးသားဖြစ်ပါတယ်ဒါကြောင့်ပထမဆုံးခြေလှမ်းအနေနဲ့နော်ယေရုရှလင်မြို့မှာနန်းထိုင်တာနဲ့နေဆက်မှာတောင်တင်နေတဲ့ဗြိဉ္စစ်တာကိုသူသွားသေးပါတယ်နော်200အခန်းကြီး6ပြီးရင်900အခန်းကြီး73အခန်းကြီး15မှာမိတ်ဆွေဖတ်ကြည့်ရင်တွေ့ရမှာဖြစ်ပါတယ်ပထမတစ်ချိန်သေးတယ်ယေဘရဟိတွေနဲ့မတိုင်ပင်မဲနဲ့စစ်သားတွေနဲ့ဟလာစစ်သူကြီးတွေနဲ့တိုင်ပင်ပြီးတော့မှဗြိဉ္စစ်တာလေဝိတွေပခုံးနဲ့ထမ်းရတဲ့ဗြိဉ္စစ်တာကိုယေဘရဟိတွေပခုံးနဲ့ထမ်းရတဲ့ဗြိဉ္စစ်တာကိုနွားလဲနဲ့တင်မိတဲ့အခါမှာနာခုံကောက်နေတဲ့လင်းအရောက်မှာဘာဖြစ်သွားဆိုရင်ဩဇဆိုတဲ့ဒီဗြိဉ္စစ်တာကိုလှဲပေါ်မှာဗြိဉ္စစ်တာလှုပ်ရှားတဲ့အချိန်မှာဗြိဉ္စစ်တာကိုထိန်းဖို့ရန်အတွက်ကင်လိုက်မိတဲ့ဩဇတေပွဲဝင်ခဲ့ရတာဖြစ်ပါတယ်ဒါကြောင့်ပထမတစ်ချိန်ဗြိဉ္စစ်တာတည်တဲ့အခါမှာဒါဝိဒ်ကဝမ်းနေခြင်းနဲ့အိမ်ပြန်လာရတယ်ဒုတိယတစ်ချိန်ယေဘရဟိတွေလေဝိတွေနဲ့တိုင်ပင်ပြီးတော့မှဒုတိယတစ်ချိန်မှာတော့လှဲနဲ့မတည်တော့ဘဲနဲ့နော်ဖိလိတိတွေလုတ်တယ်လို့လှဲနဲ့မတည်တော့ဘဲနဲ့လေဝိတွေကိုထမ်းခိုင်းတဲ့အခါမှာဗြိဉ္စစ်တာကရှော့ရှော့ရှူရှူပဲယေရုရှလင်မြို့ထဲကိုရောက်လာတာဖြစ်ပါတယ်ဗြိဉ္စစ်တာရောက်တာနဲ့ဒါဝိဒ်ကမတင်းတိမ်ဘူးနော်ဗြိဉ္စစ်တာထားတဲ့နေရာဒီဟုသောထာဝရဘုရားရဲ့အိမ်တော်ထာဝရဘုရားရဲ့ဗိမာန်တော်ကိုစောက်ဖို့ရန်ဒါဝိဒ်ကဒီဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9မှာသူစဉ်းစားလာတာဖြစ်ပါတယ်သူစဉ်းစားတဲ့အရာကိုသူ့ရဲ့ဝိညာဉ်ရခေါင်းဆောင်ဖြစ်တဲ့ prophet Nathan ကိုသူကပြောပြတယ် prophet Nathan ကလည်းဒီအရာကိုစိတ်တော်ရှိတဲ့အတိုင်းအကောင့်ထဲပေါ်ဖို့အတွက်ဒါဝိဒ်ကိုပထမပိုင်းမှာအားပေးတိုက်တွန်းခဲ့တာဖြစ်ပါတယ်ဆိုတော့ဒီအိမ်တော်နဲ့ပတ်သက်လို့လည်းကျွန်တော်နည်းနည်းလေးဖော်ပြပေးခြင်းဒီအိမ်တော်အစတဲတော်ကားလို့ပြောလို့ရတယ်ဗိမာန်တော်အစတဲတော်ကားလို့ပြောလို့ရပါတယ်ဆိုတော့နှစ်ပေါင်းများစွာကျွန်ခံတဲ့အေဂုရုတိုင်းပြည်ကနေဣသေလလူမျိုးတွေထွက်လာတဲ့အခါမှာဒီနှစ်ပေါင်း40သဲကန္တရခီးစဉ်ကြီးမှာဘုရားသခင်ကတဲတော်ကိုစောက်ခိုင်းတာဖြစ်ပါတယ်အဲ့တဲတော်ကိုတော့မောရှေရဲ့တဲတော်လို့ကျွန်တော်တို့ခေါ်ဝေါ်သမုတ်လို့ရတာဖြစ်ပါတယ်မောရှေရဲ့တဲတော်ဒီမောရှေရဲ့တဲတော်ကဘယ်အချိန်မှာအစပြုခဲ့လဲဆို BC 1446မှာအစပြုခဲ့တာဖြစ်ပါတယ်အသေးစိတ်သိချင်ရင်တော့ထွတ်မြောက်ဝါကျမ်းခန်းကြီး25ကနေထွတ်မြောက်ဝါကျမ်းခန်းကြီး40အထိမိတ်ဆွေဖတ်ကြည့်ရင်မောရှေရဲ့တဲတော်ဘလို့စတင်ဖြစ်ပေါ်လာလဲဆိုတဲ့အကြောင်းအရာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဒါသဲကန္တာရမှာနှစ်ပေါင်း40အတွင်းမှာမောရှေရဲ့တဲတော်ဖြစ်တည်ခဲ့တယ်အဲ့ဒါနဲ့သူတို့ယောရှုလက်ထက်မှာခါနန်ပြည်ကိုသူတို့သိမ်းတယ်ခါနန်ပြည်ကိုသူတို့ရသွားတယ်ရသွားတဲ့အခါမှာ BC 1396မှာယောရှုမဆာခန်းကြီး18အပိုက်ငယ်1အရာသူတို့ဘာလုပ်လဲဆိုရင်ရှိလောအရက်မှာတဲတော်ကိုတီထောင်တာဖြစ်ပါတယ် BC 1396မှာရှိလောတဲတော်ကိုတီထောင်တယ်ရှိလောတဲတော်က BC 1094မှာဖျက်ဆီးခံခဲ့ရတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ရှိလောတဲတော်ရဲ့စုစုပေါင်းသက်တမ်းက305နှစ်ဖြစ်ပါတယ်အဲ့နဲ့ပဲနောက်ပိုင်းမှာ BC 1094မှာပဲဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21အခန်းကြီး22မှာတွေ့ရတဲ့နောဘမြို့ကိုဘာဖြစ်လဲဆိုရင်တဲတော်ကနေရာပြောင်းရွှေ့သွားတာဖြစ်ပါတယ်မောရှေရဲ့တဲတော်သဲကန္တာရမှာရှိလောတဲတော်ဟလာယောရှုမဆာခန်းကြီး18အပိုက်ငယ်1အရာနော်နှစ်ပေါင်း305နှစ်ပြီးလို့ရှိရင်ရှိလောအရက်ကနေနောဘမြို့ကိုပြောင်းသွားတယ်နောဘမှာတဲတော်ရှိတယ်အဲ့ဒါကတော့ BC 1094ဒါပေမဲ့ရှောလုဆိုတဲ့ပုဂ္ဂိုလ်ကနောဘမြို့မှာရှိတဲ့ယေဘရဟိ85ပါးဒီဒါဝိဒ်ကိုအစားအသောက်ကျွေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှရှောလုကယေဘရဟိ85ပါးကိုတတ်လိုက်တဲ့အမှုရာကနေတဆင့်ဘာဖြစ်သွားလဲဆိုရင်နောဘမြို့မှာရှိတဲ့တဲတော်ရဲ့အခန်းကဏ္ဍရပ်တန့်သွားတာဖြစ်ပါတယ်1094မှာတဲတော်ကနောဘကိုရောက်တယ်နော်
2018မှာရပရိတ်85ပါအသက်ခံရခြင်းနဲ့အတူနောဘမှာရှိတဲ့တဲတော်ရဲ့အခန်းကဏ္ဍတစ်စက္ကန့်ရက်ခဲ့တာဖြစ်ပါတယ်။ဒါတဲတော်ကနောဘမြို့မှာစုစုပေါင်းတည်ရှိခဲ့တဲ့ကာလက86နှစ်ဖြစ်ပါတယ်။အဲ့တော့တဲတော်ကနောက်ပိုင်းဘယ်ရောက်သွားလဲ။နောဘကနေဂိဗောင်မြို့ကိုရောက်လာတယ်။ရှောလမုန်ကိုယ်တိုင်ပင်လင်တဲတော်ရှိရာဂိဗောင်ကိုသွားခဲ့တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။ BC 1018မှာဂိဗောင်မြို့ကိုတဲတော်ကရောက်သွားတယ်။အသေးစိတ်သိချင်ရင်တော့916 39ကနေ40 921 29 600အခန်းကြီး1အပိုက်ငယ်2အခန်းကြီး1အပိုက်ငယ်2ကနေ6ပြီးလို့ရှိရင်အပိုက်ငယ်73မှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်။အဲ့မှာတတိထားစေခြင်းတဲ့အရာကတော့ကျွန်တော်ဘာတတိထားစေခြင်းလဲဆိုရင်နော်ဒီဂိဗောင်မြို့ကိုတဲတော်ရောက်တဲ့အခါမှာတတိထားစေခြင်းတဲ့အရာကဘာလဲဆိုရင်တဲတော်ကတတ်တတ်ဗြိဉ္တစ်တာကတတ်တတ်ဖြစ်နေတာပဲဖြစ်ပါတယ်။ဗြိဉ္တစ်တာကတော့ကိရရာရင်ဆိုတဲ့ဘာလာမြို့မှာရှိနေပြီးတဲတော်ကသာဟာလားတနေရာပြီးတနေရာသူကပြောင်းနေတာဖြစ်ပါတယ်။တဲတော်ကသာနေရာပြောင်းနေတာဖြစ်တယ်။အစတော့ဗြိဉ္တစ်တာကရှိလောတဲတော်မှာရှိတယ်။နောက်ပိုင်းမှာစစ်ရှုံးပြီးတော့ဗြိဉ္တစ်တာပါသွားတဲ့အချိန်ကနေစပြီးတော့မှတဲတော်ကတော့ရှိလောမှာကြံခဲ့ပြီမဲ့ဗြိဉ္တစ်တာကတော့ကိရရာရင်မြို့ကိုရောက်နေတာဖြစ်ပါတယ်။ဘယ်သူမှပြန်မသေးဘူး။နော်ပြန်မသေးဘူး။ဆိုတော့ဒါရှောလမုန်လက်ထက်မှာပဲဖြစ်ဖြစ်ဒါဝိဒ်လက်ထက်မှာပဲဖြစ်ဖြစ်တဲတော်ဟာဂိဗောင်မြို့မှာရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်အဲ့လိုနဲ့နော်ဒါဝိဒ်က BC 1001လောက်ရောက်လာတဲ့အခါမှာဒါဝိဒ်ကဗြိဉ္တစ်တာကိုဟာလာကိရရာရင်မြို့ကနေယေရုရှလင်မြို့ကိုတည်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့900အခန်းကြီး7ပိုက်ငယ်1မှာတွေ့ရတဲ့အတိုင်းပေါ့နော်ကလကာထဲမှာထည့်ထားတယ်တနည်းအားဖြင့်ပြောလို့ဆိုရင်ယာယီတဲတော်ပေါ့နော်ဟုတ်တဲကန်တာရကမောရှေယူလာတဲ့တဲတော်ရဲ့ပစ္စည်းတွေနဲ့စောက်ထားတဲ့တဲတော်ကဂိဗာမြို့မှာရှိနေတဲ့အချိန်မှာပင်လင်ဒါဝိဒ်ကနော်ဒီသူတင်လာတဲ့ဗြိဉ္တစ်တာနေဖို့နေရာကိုယာယီပြင်ဆင်တဲ့အနေနဲ့ယာယီတဲတော်လေးကိုလည်းယေရုရှလင်မြို့မှာသူစောက်ထားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာရေးထားတယ် BC 1001မှာဒါဝိဒ်ကတဲတော်ကိုဖန်တီးတယ်916အပိုက်ငယ်1မှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်အဲ့တဲတော်ကဘလောက်တောင်တက်တန်းရှိခဲ့လဲဆိုရင်42နှစ်ဖြစ်ပါတယ်ဘာလို့လဲဆိုရင်ရှောလမုန်က BC 966မှာဗိမာန်တော်ကိုသူစဆောက်တယ်ပြောချင်တာဒါဝိဒ်တဲတော်ကိုဖန်တီးတာ BC 1001ရှောလမုန်ဗိမာန်တော်ကိုစဆောက်တာက BC 966ဗိမာန်တော်ပြီးစီးတဲ့အချိန်က BC 960နော်အမှပြီးစီးသွားတာဖြစ်ပါတယ်300အခန်းကြီး6အပိုင်းငယ်38မှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကဒါဝိဒ်သည်ဝိညာဉ်လူတစ်ယောက်ဖြစ်တယ်ဘယင်တစ်ယောက်ဖြစ်ပေမဲ့ဝိညာဉ်ပိုင်းဆိုင်ရာကိုအမတန်မှစိတ်ဝင်စားတယ်အဲဒါကြောင့်ဘယင်ဖြစ်တာနဲ့အခွင့်အလမ်းပေးတာနဲ့ဗြိဉ္တစ်တာကိုနေဇတ်မြို့ကနေယေရုရှလင်မြို့ကိုသေးတယ်ကလကာထဲမှာပဲထားရတယ်သူစိတ်ဘဝင်မကြဘူးအားကြောင့် prophet နာသန်ကိုပြောလေငါကတော့အာရစ်တသားအိမ်မှာနေတယ်ဗြိဉ္တစ်တာကတော့ကလကာထဲမှာပဲအဲ့ချိန်မှာ prophet နာသန်ပြောလေအရှင်မင်းကြီးစိတ်တော်ရှိတဲ့အတိုင်းပြုပါပြောချင်တာအိမ်တော်စောက်ဖို့စန္ဒရှိရင်အိမ်တော်စောက်လိုက်ပါ prophet နာသန်ကသူ့ကိုအားပေးတာဖြစ်ပါတယ်ဒါပေမဲ့ prophet နာသန်ဒါဝိဒ်ကိုအဲ့လိုပြောပြီးနောက်ပိုင်းမှာဖယားသခင်က prophet နာသန်ကိုဗာပြန်ပြောလဲဆိုရင်ဒါဝိဒ်ကိုအိမ်တော်စောက်ဖို့ငါအခွင့်မပေးဘူးဆိုတဲ့စကားကို prophet နာသန်ကနေတဆင့်ဖယားရှင်ကဒါဝိဒ်ကိုပြန်ပြီးတော့မှမိတ်ကြားတာဖြစ်ပါတယ်အဲ့ကျမ်းချက်လေးကျွန်တော်ဖတ်ပြမယ်900အခန်းကြီး7မှာအပိုင်ငယ်4လောက်မှာနော်3ကနေကျွန်တော်စဖတ်မယ်900အခန်းကြီး7 3ကနေကျွန်တော်စဖတ်မယ်ထိုညတွင်အဲ့ဒီအိမ်တော်စောက်ဖို့ရန်သူ့ရဲ့အကြံအစီကို prophet နာသန်ကိုရင်ဖွင့်နဲ့ပြောပြတဲ့ညမှာပဲเนาะငါကျွန်ဒါဝိဒ်ထံသို့သွားလော့ sorry ထိုညတွင်ဘုရားသခင်နှုတ်ကပတ်တော်သည် prophet နာသန်သို့ရောက်၍ငါကျွန်ဒါဝိဒ်ထံသို့သွားလော့ထာဝရဘုရားမိန့်တော်မူသည်ကသင်သည်ငါနေစရာအိမ်ကိုမဆောက်ရတွေ့လားအိမ်ဆောက်စရာမလိုဘူးတဲ့နောက်ဘုရားကဆက်ပြောတယ်ဘုရားကဘာပြောလဲအပိုင်ငယ်9မှာဣသရေလအမျိုးကိုအေဂုတ္တုပြည်မှနှုတ်ဆောင်သောနေမှစ၍ယနေ့တိုင်အောင်အိမ်နှင့်ငါမနေတဲတစ်ခုမှတစ်ခုသို့ပြောင်း၍တဲများတို့၌နေပြီမင်းသိတဲ့အတိုင်းပဲနာသန်နော်
အဲ့ကတော့တိုင်းပြည်ကနေထွက်လာတဲ့အချိန်ကနေအခုခါနန်ပြည်ထဲမှာငါတို့ဣသေလလူမျိုးတွေနေရာချတဲ့ကာလတစ်လျှောက်လုံးမှာငါဆိုတဲ့သာရဖျားအိမ်မှာမနေဘူးတဲတစ်ခုပြီးတစ်ခုပြောင်းနေတယ်ကျွန်တော်ပြောလေမောရှေရဲ့တဲတော်ရှီလောတဲတော်နောဘတဲတော်ဂိဘာတဲတော်တဲတစ်ခုပြီးတစ်ခုငါပြောင်းနေတယ်နောက်ဖျားဆက်ပြောတယ်နော်ကျွန်တော်ကြော်ဖတ်လိုက်မယ်သူဘာပြောလဲဆိုလို့ရှိရင်ဣသေလတရားသူကြီးတစုံတစ်ယောက်အားသင်သည်ငါအဖို့အာရစ်တစ်သားအိမ်ကိုအဘဲကြောင့်မဆောက်တနည်းဟုငါဆိုဘူးသလို့ဘုရားကဘာပြောလဲအဲ့ကုရုတိုင်းပြည်ကထွက်လာတဲ့အချိန်ကနေအခုချိန်ထိငါအိမ်မှာနေဘူးလို့လားတဲတစ်ခုပြီးတစ်ခုပြောင်းပြီးနေတယ်မဟုတ်ဘူးလားဘယ်တရားသူကြီးကိုငါအတွက်အာရစ်တစ်သားအိမ်ကိုဘာကြောင့်မဆောက်လဲလို့ငါမေးခွန်းထုတ်ဘူးလားမေးဘူးလားနောက်ဒီမှာသူဘာဆက်ပြောလဲဆိုလို့ရှိရင်နော်ဒီကျွန်တော်တို့900အခန်းကြီး20ပိုင်းငယ်9နဲ့8အရာဘာကြောင့်ဒါဝိဒ်ကအိမ်တော်ကိုတိဆောက်ခွင့်မရခဲ့လဲဆိုရင်ဒါဝိဒ်သည်များစွာသောစစ်ကိုတိုက်ပြီးတော့များစွာသောအသွေးကိုသွန်းထားတဲ့သူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်စစ်ဘင်တစ်ယောက်ပြီးမဖြစ်မနေစစ်ပွဲဆိုတော့သူမသိရင်ကိုသိမယ်လေအားကြောင့်ဘာလုပ်ရလဲဘရင်တစ်ယောက်ပြီးသူကိုယ်တိုင်ရန်သူကိုဓာတ်နဲ့မခုတ်တတ်ရင်တော့ဒါဝိဒ်ရဲ့အမိန့်ပေးမှုဒါဝိဒ်ရဲ့စီစဉ်မှုနဲ့တိုင်းနိုင်ငံတွေကိုတိုက်ခိုက်ပြီးတော့မှဒါဝိဒ်ဘာလုပ်လဲဆိုရင်ဟာလာငြိမ်ဝှက်ပြပြအောင်သူလုပ်ရတာဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော်မြင်ပါတယ်လူတွေထောင်နဲ့တောင်းနဲ့သိန်းနဲ့လူတွေအသက်ဆုံးရှုံးပါလိမ့်မယ်အားကြောင့်ဘုရားသခင်က920အပိုက်ငယ်9နဲ့10မှာဒါဝိဒ်မင်းစစ်ပွဲတွေအများကြီးတိုက်ထားတယ်ကျမ်းစာမှာတော့များစွာသောစစ်တိုက်၍များစွာသောအသွေးကိုသွန်းသောကြောင့်မင်းကအိမ်တော်ဆောက်ခွင့်မပေးဘူးလို့ဒါဝိဒ်ကိုဘုရားသခင်ကညှင်းပယ်ခဲ့တာဖြစ်ပါတယ်ဒါဝိဒ်ဘာဆောက်ချင်တာလဲအိမ်တော်ဆောက်ချင်တယ်ဘာကြောင့်ဆောက်ခွင့်မရတာလဲလူတွေအများကြီးတတ်ထားလို့လူတွေအသွေးကိုအများကြီးသွန်းခဲ့လို့ဒါဆိုရင်ဒါဝိဒ်ဆောက်ချင်တဲ့အိမ်တော်ကိုဘယ်သူတိဆောက်ခွင့်ရခဲ့လဲဒါဝိဒ်ရဲ့သားတော်ရှောလမုန်တိဆောက်ခွင့်ရခဲ့တာဖြစ်ပါတယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9ရဲ့ဖော်ပြချက်အရာတော့เนาะကျွန်တော်အဲ့ဒါတော့ကျမ်းစာလေးဖတ်ပြခြင်းနဲ့917မှာလည်းတွေ့ရတယ်917 12ပြီးရင်22ပြီးရင်ကျွန်တော်တို့9 6 17မှာအဲ့ဒါတွေ့ရမှာဖြစ်ပါတယ်ကျွန်တော်ကျမ်းစာလေးဖတ်ပြမယ်209မှာတော့ဒါဝိဒ်ရဲ့သားတော်ထဲကသားတစ်ယောက်စောက်ရမယ်လို့ပြောတော်ညာလေရှောလမုန်ဆိုတဲ့နာမည်ကိုတော့ဘုရားကတမန်ကျမ်းစာထဲမှာ Prophet Nathan ကနေဒါဝိဒ်ကိုပြန်ပြောတဲ့အခါမှာမသုံးဆွဲထားဘူးဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်200အခန်းကြီး9အဲ့မှာတော့ဘလို့ပြောလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်ကျွန်တော်ဖတ်ပြချင်ပါတယ်အပိုင်ငယ်7-23မှာ209-7-23မှာသင်သည်အသက်ကာလစီပြီးဘိုးဘေးတို့နှင့်အတူအိပ်ပျော်သောအခါသင်ဤရင်သွေးသင်မဆင်းသက်သောသားကိုငါချီးမြှောက်၍သူ၏နိုင်ငံကိုငါတည်ထောင်ပြီဆက်ပြောတယ်ထိုသားသည်ငါဤနာမအဖို့အိမ်ကိုစောက်လိမ့်မည်ထိုသားသည်ငါဤနာမအဖို့အိမ်ကိုစောက်လိမ့်မည်ဒါဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9ရဲ့ဖော်ပြချက်အရာမင်းသားတစ်ယောက်ကိုမင်းမရှိတဲ့နောက်ပိုင်းမှာနိုင်ငံကိုငါပေးမယ်သူဟာငါအတွက်ငါနာမအတွက်အိမ်တော်ကိုစောက်မယ်လို့ပြောပါတယ်နောက်ပိုင်းမှာတော့အမီနာမနဲ့တကွဖော်ပြလာတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်922ကျွန်တော်အဲ့ဒါလေးဖတ်ပြမယ်922အပိုက်ငယ်96ပါငါကနေကျွန်တော်စဖတ်ပြမယ်ဒါဝိဒ်ကလည်းငါသားရှောလမုန်သည်အသက်ငယ်၍နှုတ်သေး၏ထာဝရဘုရားအဖို့တည်ရသောအိမ်မူကားအလွန်ထူးဆန်းသောအိမ်အတိုင်းတိုင်းအပီပီ၌ဘုံအသေးကြော်စောသောအိမ်ဖြစ်ရမည်တွေ့ရနော်922ရောက်တဲ့အခါမှာတော့ဗိမာန်တော်စောင့်မဲ့သူဟာရှောလမုန်ဆိုတာကိုတမန်ကျမ်းစာမှာအတိအကျပေါ်လွင်ထင်ရှားစွာမှတ်တမ်းတင်ထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အပိုင်ငယ်6သားတော်ရှောလမုန်ကိုလည်းခေါ်၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအဖို့အိမ်တော်ကိုတည်ဆောက်ရမည်အကြောင်းမှားထားလေသည်မှာတွေ့ရနော်သူ့သားကသူပြောတယ်မင်းထာဝရဘုရားအိမ်တော်ကိုစောက်ဖို့ဘုရားသခင်ကဒီလိုမှားထားတယ်ဆိုပြီးတော့မှရှောလမုန်ဒါဝိဒ်ပြောပြတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်အပိုင်ငယ်7မှာတို့ဖြစ်ဖြစ်ငါသား
ထာဝရဘုရားသည်တင့်ပတ်၌နေ၍အကြံထမြောက်တော်မူသဖြင့်အမိန့်တော်ရှိသည့်အတိုင်းသင်သည်သင်ဘုရားသခင်ထာဝရဘုရား၏အိမ်တော်ကိုတည်ဆောက်ရလိမ့်မည်ဒါကြောင့်922ရဲ့မှတ်တမ်းမှတ်ရာအရာတမန်ကျမ်းစာရဲ့ရေးသားဖော်ပြမှုအရာဗိမာန်တော်ကိုတရားဝင်ဘုရားသခင်ရဲ့အလိုတော်အတိုင်းတည်ဆောက်ခွင့်ရခဲ့သောပုဂ္ဂိုလ်သည်ဒါဝိဒ်ရဲ့သားရှောလမုန်ဖြစ်ပါတယ်။စောက်ချင်တာဒါဝိဒ်စောက်ခွင့်ရသွားတာရှောလမုန်ဖြစ်ပါတယ်။ကဲဆက်ကြည့်အောင်။နောက်ထပ်စတုတ္ထမြောက်မေးခွန်းလေး။ဒါဆိုရင်ဒါဝိဒ်ဗိမာန်တော်စောက်ချင်တယ်များစွာသောစစ်ကိုတိုက်ပြီးများစွာသောအသွေးကိုသွန်းတဲ့အတွက်ကြောင့်စောက်ခွင့်မရခဲ့ဘူး။ဒါဆိုဒါဝိဒ်ဗိမာန်တော်စောက်တဲ့ကိစ္စမှာဒါဝိဒ်ဘလို့နီးလန်းနဲ့ပါဝင်ခဲ့လေစိတ်ဝင်စားစရာကောင်းပါတယ်ဒီကျွန်တော်ကျမ်းစာသင်တာကို2020တုန်းကဒီပုံမှန်ကြည့်ရှုလာတဲ့သူတွေတချို့မှတ်မိပါလိမ့်မယ်မမှတ်မိရင်လည်းကိစ္စမရှိဘူးကျွန်တော်အခုကြားညှပ်ပြီးကျွန်တော်ဖော်ပြမယ်ဒါဝိဒ်အမှုတော်မြတ်ထဲမှာပါဝင်တဲ့အရာကအရန်ကိုတိဆောက်စရာဖြစ်ဖို့ကောင်းတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး7မှာဒါဝိဒ်ပါလုပ်လဲနော်ဖခင်ရဲ့စေခိုင်းမှုနဲ့စစ်မြေပြင်မှာရောက်နေတဲ့အကို3ယောက်ကိုရိတ်ခါသွားပို့ပေးတယ်အဲ့ဒီမှာလည်းဂေါလိယတ်နဲ့ရင်ဆိုင်ဖို့ဖြစ်လာတယ်ဂေါလိယတ်ကိုတတ်တဲ့သူဘာတွေခံစားရမလဲဆိုပြီးတော့မှဒါဝိဒ်ကပိဿတ်ထဲမှာလှည့်လည်မင်းမြန်းနေတဲ့အချိန်မှာသူ့အကိုကြီးဖြစ်တဲ့အေလာဘဒါဝိဒ်ကိုစိတ်ဆိုးတယ်နော်အကိုကြီးအေလာဘကဟာမင်းမာနကြီးတာအောင်ငါတို့သိတယ်မင်းလာစရာမင်းဟလာစစ်တိုက်ဖို့ sorry ဒီရိတ်ခါပို့ဖို့လာတယ်ဆိုတော့မင်းကိစ္စပြီးရင်မင်းအိမ်ပြန်တော့ဆိုပြီးတော့အကိုကြီးကဒါဝိဒ်ကိုခွင့်မပြုဘူးကျွန်တော်ပြောချင်တာအကိုကလည်းဒါဝိဒ်ကိုအထင်သေးတယ်စစ်တိုက်ဖို့ရန်ဒါဝိဒ်ကဟလာအတိပေးပြီးတော့မှရှောလုနဲ့တွေ့တဲ့အခါမှာရှောလုကလည်းဒါဝိဒ်ကိုအထင်သေးတယ်အမင်းကသပင်နီရဲရဲလေးနဲ့မျက်နှာလှလှလေးနဲ့ဂေါလိယတ်ဆိုတဲ့ပုဂ္ဂိုလ်ကငရွယ်စင်ကလေးကစစ်တိုက်လာတာပြောမယ်ဆိုဂေါလိယတ်ရဲ့စစ်သက်ကတော့ဒါဝိဒ်ရဲ့အသက်ထက်ကြီးနိုင်တယ်ပြီးတော့ဂေါလိယတ်ကလည်းဒါဝိဒ်နဲ့ရင်ဆိုင်တဲ့အခါမှာဒါဝိဒ်ကိုမထီမဲ့မြင်ပြုတ်တယ်ဒါပေမဲ့ဒါဝိဒ်ဘာဖြစ်လဲနောက်မှလေတန်းအမှုတော်ထဲမှာဒါဝိဒ်ပါဝင်တာဖြစ်ပါတယ်ဖျားရှင်နာမတာရီဘုံကြီးပါစေအကိုတွေကမောင်းထုတ်ပေမဲ့ရှင်ဘရင်ကအထင်သေးပေမဲ့ရန်သူကမထီမဲ့မြင်ပြုပေမဲ့ဒါဝိဒ်ကအမှုတော်ထဲမှာနောက်မှလေစဒန်းပါဝင်ခဲ့တာဖြစ်ပါတယ်အဲ့လိုနဲ့ဒါဝိဒ်အသက်အရွယ်တစ်ခုရလာပြီးတော့စစ်ပွဲတစ်ပွဲမှာသူရန်သူနဲ့ရင်ဆိုင်တဲ့အခါမှာသူအသက်အန္တရာယ်ထိခိုက်လူနီးပါးဖြစ်သွားခဲ့တယ်နော်သူ့ရဲ့စစ်သူရဲ့တယောက်ဖြစ်တဲ့သူ့တူကိုယ်တိုင်ကသူ့ကိုဒီရန်သူလက်ကနေကယ်တင်ပြီးတဲ့နောက်ပိုင်းမှာအားလုံးကဒါဝိဒ်ကိုတောင်းဆိုမှုတစ်ခုပြုတယ်ကျွန်တော်တို့သေလို့ပြဿနာမရှိဘူးအရှင်မင်းကြီးသေသွားရင်အစ္စရေးလူမျိုးတွေမှာအလင်းကွယ်ပြောက်မယ်ဒါကြောင့်နောက်တိုက်ပွဲတွေမှာစစ်မြေပြင်ကိုမလိုက်ပါနဲ့တော့လို့ဒါဝိဒ်ကိုသူတို့တောင်းဆိုတာဖြစ်ပါတယ်အဲဒီနောက်ပိုင်းမှာဒါဝိဒ်ကစစ်စင်ရေးတွေမှာသူကိုယ်တိုင်ကာယအားနဲ့မတိုက်ခိုက်တော့ဘူးဒါသူညာနာအားနဲ့တိုက်တယ်ဘာတိုက်လဲဂေါလိယတ်ကဲ့သို့အာကောင်းမောင်းတန်ဖိလိတိစစ်သားကြီးနောက်ထပ်4ယောက်ရှိသေးတာဂေါလိယတ်မှာညီအရင်1ယောက်မွေးစားညီ3ယောက်လောက်ရှိတယ်လို့တမန်ကျမ်းစာပညာရှင်တွေကဖော်ပြတယ်ဂေါလိယတ်ရဲ့အဖေရေဖိန်လူကြီးကလူကောင်ထွားကြီးတွေကိုအရန်စိတ်ဝင်စားတယ်အားကြောင့်သား2ယောက်ထွားကြီးတွေရှိတယ်လို့ကျန်တဲ့ထွားကြမ်းလူတွေကိုလည်းသူ့သားများအနေနဲ့သူကမွေးစားတယ်လို့ကျမ်းစာအနက်ဖွင့်ကျမ်းတော်များများကကျမ်းစာပညာရှင်တွေကဖော်ပြတာကျွန်တော်ဖတ်ခဲ့ပူးပါတယ်ဆိုတော့ဒါဝိဒ်ကသူကိုယ်တိုင်တရားဝင်တတ်ခဲ့တာတော့ဂေါလိယတ်တယောက်ပဲအရက်9ပေ9လက်မရှိတဲ့ဂေါလိယတ်ဒါပေမဲ့ကြံတဲ့ဂေါလိယတ်ရဲ့ညီအရင်ကောမွေးစားညီတွေကိုဘောတတ်ဖို့ရန်အတွက်ဒါဝိဒ်ကသူ့ရဲ့စစ်သူရဲ့4ယောက်ကိုဘာလုပ်ပြီးလဲဆိုရင်လူတန်ကြီးတွေနဲ့ရင်ဆိုင်တဲ့အခါမှာဘလို့နီးလန်းနဲ့ရင်ဆိုင်ရလဲဆိုတဲ့စစ်မှုစည်းနဲ့ပတ်သက်တဲ့အရာတွေကိုဒါဝိဒ်ကသင်ကြားပြသပေးခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့တမန်ကျမ်းစာကဘလို့မှတ်တမ်းတင်လဲဆိုရင်ကျွန်တော်ဖတ်တိုင်းမှာတိဆောက်เสียဖြစ်တဲ့အချက်လေးဖြစ်ပါတယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21အပိုင်ငယ်22မှာထိုသူ4ယောက်တို့သည်ဂါသမြို့၌နေသောယေဖိန်လူကြီး၏သားဖြစ်၍ဒါဝိဒ်နှင့်သူ၏ကျွန်တို့လက်ဖြင့်သေကြ၏ဒါကတော့ဒါဝိဒ်တတ်တာဂေါလိယတ်တယောက်တည်းပါဒါဝိဒ်ကျွန်4ယောက်ကကျန်တဲ့ဂေါလိယတ်ညီ4ယောက်ကိုတတ်တာဖြစ်ပါတယ်ဒါပေမဲ့တမန်ကျမ်းစာကတော့အဲ့ဒီ4ယောက်သေရတဲ့အကြောင်းဟာဒါဝိဒ်နဲ့သူ့ရဲ့လူတွေရဲ့လက်ချက်နဲ့လို့မှတ်တမ်းတင်ထားတယ်ဆိုလိုချင်တာပါလေဒါဝိဒ်သည်ကာယအားဖြင့်ရန်သူကိုမတတ်တော်ညာလဲသူ့ရဲ့ညာနာအားဖြင့်သူ့ရဲ့အတွေ့အကြုံတွေဖြတ်တန်းခဲ့တဲ့ဟလာသင်ခန်းစာတွေအားဖြင့်သူ့ငယ်သားတွေကိုအနိကသွန်သင်မှုပေးတဲ့အခါမှာသူ့ငယ်သားများသည်လည်းဒီရန်သူတွေကိုရင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်ဒါဝိဒ်သည်
နောက်မလဲစတန်းအမှုတော်မြတ်ထဲမှာပါဝင်တယ်ဒါဝိဒ်သည်အမှုတော်မြတ်ထဲမှာနောက်တန်းကနေပါဝင်တယ်သူများအကြံပေးတယ်ညံပေးတယ်နောက်တန်းကနေပါဝင်တယ်နောက်ဒါဝိဒ်ဘယ်လိုပါဝင်လဲအခုရှလမုန်အဖြစ်ဖြစ်မှာဒါဝိဒ်သည်နောက်လူအတွက်ပါဝင်တာဖြစ်ပါတယ်မြန်မာစကားပုံမှာရှိတယ်လေမင်းသားကြီးမလုပ်ရတဲ့အတွက်ကြောင့်ပတ်မကြီးထိုးခွဲတယ်တချို့လူတွေရှိတယ်ကိုလက်ထက်မှာအကောင့်တွေပေါ်ခွင့်မရတဲ့ကိစ္စတစ်ခုကိုနောက်လူအတွက်စဉ်းစားပေးပြီးတော့မှကြိုတင်ပြင်ဆင်တာတွေဘာတွေမလုပ်တော့ဘဲနဲ့နောင်ခါလာနောင်ခါစေးဖြစ်ပါစေကွာသူနာမည်ရမယ့်အတူတူတော့သူ့လက်သူ့ချေသူလုပ်ပါစေတော့နော်ငါလည်းနာမည်ရမှာလည်းမဟုတ်ဘူးဒါဝိဒ်ကအဲ့လိုစိတ်ဓာတ်မရှိဒါဝိဒ်ကဘယ်လိုခေါ်မလဲထောက်ပံ့တဲ့အမှုတော်ကိုလွန်စွာစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်တယ်ဖယားသခင်ကသူ့ကိုပြက်ပြက်သားသားမင်းလူအများကြီးတတ်တယ်အသွေးတွေအများကြီးသွန်းတယ်စစ်ပွဲတွေအများကြီးရင်ဆိုင်ခဲ့တယ်ဒါကြောင့်မင်းလက်ကမစင်ကြယ်ဘူးမတန့်ရှင်းဘူးမင်းအိမ်တော်မဆောက်ရဘူးကျွန်တော်ဒါဝိဒ်နေရာဆိုစိတ်တက်ကြသွားမှာပေါ့နော်ဒီအိမ်တော်ဆောက်ဖို့ရန်ဟလာစိတ်ကူးထားတဲ့စိတ်ကူးမဖြစ်မဲ့အတူတူတော့နန်းတော်ကြီးတွေဆောက်ပြစ်မယ်ဗျာနော်နောက်သူ့ရဲ့မိဖုရားတွေရဲ့အိမ်တွေအချမ်းတွေအကုန်လုတ်လိုက်မှာပေါ့ဒါဝိဒ်ဒါမျိုးမလုပ်ဘူးသူကိုယ်တိုင်သူ့လက်သူ့ခြေနဲ့ဗိမာန်တော်ကိုဆောက်ခွင့်မရပေမဲ့ဗိမာန်တော်ကိုကိုယ်တိုင်ကိုကြတီဆောက်မဲ့ရှလမုန်အတွက်အမျှော်မြင်ကြီးကြီးနဲ့ပြင်ဆင်မှုတွေနော်အနိစ္စမရောက်မီဒါဝိဒ်ကများစွာရှလမုန်အတွက်ပြင်ဆင်စုဆောင်းပေးတယ်ဆိုတာတမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲကျွန်တော်အဲ့ဒါလေးကိုဖတ်ပြမယ်922မှာသူဘာတွေလုပ်လဲနော်သူပြောတဲ့စကားကျွန်တော်အရင်တိဆောက်ဆရာဖြစ်တယ်ဒါဝိဒ်ကလည်းတဲ့925မှာငါသားရှလမုန်သည်အသက်ငယ်၍နုသေး၏ထာဝရဘုရားအဖို့တည်ရသောအိမ်မူကားအလွန်ထူးဆန်းသောအိမ်အတိုင်းတိုင်းအပီပီ၌ဘုံအသေးကြော်စောသောအိမ်ဖြစ်ရမည်ယခုပင်အိမ်တော်အဖို့ငါပြင်ဆင်မည်ဟုအကြံရှိလက်အနိစ္စမရောက်မီများစွာပြင်ဆင်တော်မူ၏ဘလောက်စိတ်ဓာတ်မြင့်မြတ်တဲ့ပုဂ္ဂိုလ်လေကျွန်တော်ဒါဝိဒ်ကိုအတူယူရအောင်ဒါဝိဒ်ကိုအတူယူရအောင်ကိုလက်ထက်မှာအကောင့်ထဲပေါ်ခွင့်မရလိုက်တဲ့ကိစ္စတွေအတွက်လက်လျှော့လိုက်တာမျိုးမဟုတ်ဘဲနဲ့ကိုနောက်မှာတက်လာမဲ့မျိုးဆက်သစ်တွေလက်ထက်မှာအကောင့်ထဲပေါ်ဖို့ရန်အတွက်ကိုစွမ်းညံစွမ်းနဲ့ကျွန်တော်တို့တတ်နိုင်တဲ့ကဏ္ဍကနေပါဝင်ဖို့ကျွန်တော်ဖော်ပြပေးခြင်းပါသူဘာလုပ်လဲဒါဝိဒ်နှစ်ခုလုပ်တယ်ရှလမုန်ဗိမာန်တော်စောက်တဲ့အချိန်မှာလိုအပ်တဲ့ပစ္စည်းတွေကိုဒါဝိဒ်ကသူအသက်ရှင်နေတဲ့ကာလအနိစ္စမရောက်ခင်မှာစုဆောင်းပေးခဲ့တယ်အမှဘာတွေတွေ့ရလဲကျွန်တော်တို့922အပိုက်ငယ်16ရရွှေငွေကြေးဝါတန်အတိုင်းမသိများသည့်ဖြစ်၍ရွှေငွေတွေကိုပြင်ဆင်ပေးတယ်ပြီးရင်အပိုက်ငယ်3ရနော်ကြေးဝါအပိုက်ငယ်3ရအပိုက်ငယ်3ရများစွာသောကြေးဝါအပိုက်ငယ်3ရပဲများစွာသောတန်အပိုက်ငယ်3မှာပဲများစွာသောအာရစ်သစ်သားရုပ်ပိုင်းဆိုင်ရာပစ္စည်းတွေနော်လိုအပ်တဲ့ပစ္စည်းတွေပြင်ဆင်ပေးတယ်တခါမှာချင်းပြည်တောင်ပိုင်းကိုကျွန်တော်အမှုတော်များကိစ္စနဲ့ကျွန်တော်ရောက်သွားတယ်သင်းအုပ်ဆရာတယောက်ရဲ့အိမ်မှာကျွန်တော်တဲတယ်တဲတော့အဲ့သင်းအုပ်ဆရာအိမ်ကနည်းနည်းတော့ဟောင်းနေပြီနော်သင်းအုပ်ဆရာကအိမ်အသစ်ဆောက်ဖို့အစီအစဉ်ရှိတယ်အဲကြောင့်သူ့အိမ်ဘေးနားမှာနော်ပလတ်စတစ်စာအကြီးကြီးနဲ့အုပ်ထားတဲ့တစ်ပုံကြီးရှိတယ်ကျွန်တော်လည်းမေးလိုက်တယ်ကြားဒါဘာလို့ဖို့လဲကျွန်တော်အိမ်ဆောက်ဖို့ဆရာဘာလို့မဆောက်သေးတာလဲဒီလောက်တစ်တွေများစုံနေပြီပဲနော်တစ်တွေသွတ်တွေအကုန်ရှိနေပြီဘာပြောဆိုရင်ဒီအိမ်ဆောက်တဲ့လက်သမားဆရာတွေကတဲ့ဒီရောနယ်ဘက်မှာစောတို့ရောတို့ဘက်မှာအိမ်တွေတွန်းဆောက်နေတဲ့အတွက်ကြောင့်ကျွန်တော်တို့မဆောက်နိုင်သေးဘူးတဲ့ပြောချင်တာလက်သမားတွေကအော်ဒါတွေကျနေတယ်ဗျာနော် seniority နဲ့သူတို့ဆောက်တာကျွန်တော်မိတ်ဆွေဆရာအိမ်ဆောက်ဖို့အတွက်ကျွန်တော်ထင်သူ့အရှိမရောနယ်မှာအိမ်ဆောက်နေတဲ့သူတွေက5-6ယောက်လောက်ရှိလိမ့်မယ်အဲ့လူတွေပြီးမှပဲသူကလေးရောက်မှာသူ့မှာပစ္စည်းအစင်သင်းရှိတယ်စောက်ပေးမဲ့လက်သမားမအားသေးဘူးတချို့နေရာကျတော့ကျွန်တော်မြင်ဘူးတယ်ဘလို့လဲလက်သမားဆရာတွေကအစင်သင်းဒါပေမဲ့စောက်လက်စပစ္စည်းပြတ်သွားတယ်ဘီလက်မြေမရှိတော့ဘီလက်မြေရှိပြန်တော့လေကြောက်စရစ်ခဲမလုံလောက်ဘူးသဲမရှိဘူးအဲ့ဒါလက်သမားဆရာတွေပယံဆရာအားလုံးကကြားတွေပါတွေထိုး
ရင်းနှီးချမ်းတွေပါတောက်တချင်းတွေပါနားထောင်ဒီပစ္စည်းတယ်လာမဲ့ကားမရောက်မလာမချင်းတို့ဘာမှအလုပ်စားလို့မရဆိုတော့ကျွန်တော်ပြောချင်တာတချို့ကြတော့ပစ္စည်းရှိတယ်ကျွမ်းကျင်လုပ်သားမရှိဘူးတချို့ကကျွမ်းကျင်လုပ်သားရှိတယ်ပစ္စည်းမလုံလောက်ဘူးအခုဒါဝိတ်ကတော့အဲ့လိုမဖြစ်အောင်လိုအပ်တဲ့ပစ္စည်းတွေဖြစ်တဲ့ရွှေငွေတွေများစွာသောကြေးဝါတွေများစွာသောတန်တွေများစွာသောအာရစ်သားတွေကြိုတင်ပြင်ထားပေးတယ်ပြီးတော့ဘာလုပ်ပေးသေးလဲလုံလောက်သောကျွမ်းကျင်လုပ်သားများကိုလည်းသူ့သားရှောလမုန်အတွက်ပြင်ဆင်ပေးတယ်အပိုက်ငယ်15တပိုက်ထဲမှာပဲဗာတွေ့ရလဲကျွန်တော်ဖတ်ပြမယ်925မှာထိုမှတပါတင်၌များစွာသောလက်သမားပယံသမားကြောက်စစ်သမားအမျိုးမျိုးသောအတက်၌လေးကျက်သောဆရာသမားရှိကြ၏နဲ့တာမဟုတ်ဘူးနော်လက်သမားတွေလည်းရှိတယ်ပယံဆရာတွေလည်းရှိတယ်ကြောက်စစ်သမားတွေလည်းရှိတယ်အမျိုးမျိုးသောအတက်၌လေးကျက်သောဆရာသမားတွေလည်းရှိတယ်ရှောလမုန်အတွက်ဒါဝိဒ်ကြိုတင်ပြင်ဆင်ထားပေးတာအလုတ်လုံမဲ့သူတွေကိုတော့ပြင်ဆင်ထားပေးတယ်အလုတ်လုံမဲ့နေရာမှာသုံးဆွဲရမယ့်ပစ္စည်းတွေကိုလည်းပြင်ဆင်ထားပေးတယ်ဘလောက်စိတ်သက်မြင့်မြတ်လဲဒါကျွန်တော်လည်းဒီနေ့စဉ်းစားရအောင်အမှုတော်မြတ်ထဲမှာရှောလမုန်ကဲ့သို့ကိုထိလက်ရောက်ပါဝင်ခွင့်ရတဲ့သူလားသို့မဟုတ်ဒါဝိဒ်ကဲ့သို့နောက်ွယ်ကနေပေးကမ်းခြင်းဆုတောင်းခြင်းအဖြစ်ပါဝင်နေတဲ့သူလားဒီနေ့အသက်တာမှာတတိချက်ဖို့ဖြစ်ပါတယ်ကျွန်တော်ယုံကြည်တာကတော့ကိုယ်တိုင်ပဲပါဝင်နောက်ွယ်ကနေပေးကမ်းခြင်းဆုတောင်းခြင်းနဲ့ပဲပါဝင်ထာဝရကာလရောက်လို့ဖခင်သခင်ဆုပေးရင်တော့အားလုံးဆုရမယ့်သူတွေကြီးပဲဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်ဆုံးမေးခွန်းလေးဒီနံပါတ်2ရဲ့နောက်ဆုံးမေးခွန်းပေါ့ယနေ့ဘသူတွေပါဝင်နိုင်သေးလဲဒါဝိဒ်အိမ်တော်ဆောက်ခြင်းနဲ့ဆောက်ခွင့်မရခဲ့ရှောလမုန်အိမ်တော်ဆောက်ခွင့်ရခဲ့တယ်ဒါကြောင့်ကိုဆောက်ခွင့်မရတဲ့အိမ်တော်ဆောက်တဲ့လုပ်ငန်းမှာဒါဝိဒ်ကပစ္စည်းတွေစုပေးခဲ့တယ်လူတွေစုဆောင်ပေးခဲ့တယ်ဒီနေ့ကျွန်တော်တို့ဒါဝိဒ်စောက်ခွင့်မရခဲ့တဲ့အိမ်တော်ကိုဒီနေ့ကျွန်တော်တို့21ရာစုမှာကဲတင်ချင်းရောက်ပြီးသူတိုင်းစောက်ခွင့်ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟာလေလုယာအဲ့ဒါကိုတော့ရှင်ပေတုဩဝါဒစာဒုတိယဆောင်ရှင်ပေတုဩဝါဒစာပထမဆောင်အခန်းကြီး2အပိုက်ငယ်4တစ်ချက်အပိုက်ငယ်5တစ်ချက်ကိုကျွန်တော်ဖော်ပြပေးချင်ပါတယ်တစ်ပေအခန်းကြီး2အပိုက်ငယ်4အပိုက်ငယ်5အဲ့မှာဘာတွေ့ရလဲလူတို့ပယ်ထား၍ဖျားသခင်ရွေးချယ်တော်မူသောအသက်ကြောက်မြတ်ဒီဟုသောထိုသခင်ထံသို့သင်တို့သည်ရောက်၍အသက်ကြောက်များကဲ့သို့အစင်စင်အထက်ထက်တိဆောက်လက်ရှိသဖြင့်ဓမ္မတိုက်ဖြစ်ကြ၏ယေရှုခရစ်အားဖြင့်ဘုရားသခင်နှစ်သက်တော်မူရာဓမ္မရစ်ကိုပူဇော်သောတန်ရှင်သောယဇ်ပုရောဟိတ်မျိုးလည်းဖြစ်ကြ၏အသက်ကြောက်များကဲ့သို့အစင်စင်အထက်ထက်တိဆောက်လက်ရှိသဖြင့်ဓမ္မတိုက်ဖြစ်ကြ၏ဒါဝိဒ်စောက်ချင်တာကရွှေငွေကြေးဝါတန်အာရစ်သစ်သားတွေနဲ့စောက်တဲ့မီးလောင်ရင်ပျက်စီးသွားနိုင်နောက်ပိုင်းမှာလည်းမီးလောင်သွားတာပဲလေနော်နေဘုခဒ်နေဇာလက်ထက်မှာရှောလမုန်စောက်ခဲ့တဲ့ဗိမာန်တော်ကြီးလောင်ကျွမ်းပျက်စီးသွားတာဟေရုပြန်စောက်တဲ့ဗိမာန်တော်လည်းဗိုလ်ချုပ်ထိုက်တက်စ်အားဖြင့်ထပ်ပြီးတော့ AD 90မှာပျက်စီးတာကျွန်တော်ပြောချင်တာပါလေဒါဝိဒ်စောက်ချင်တဲ့ဒီခေတ်စကားနဲ့လောလောပြောမှဆိုတော့ဖျားเจ้าပေါ့ဗျာဗိမာန်ဟာမီးလောင်ပျက်စီးနိုင်တယ်မိတ်ဆွေနဲ့ကျွန်တော်စောက်မဲ့ဓမ္မတိကာလရဲ့ဟလာကျမ်းစာမှာတော့ဓမ္မတိုက်လို့ပြောတယ်ဓာတ်ရိုက်ဘာသာပြန်ဆိုဝိညာဉ်ရေးရာအိမ်တော်ဟာမပျက်စီးနိုင်တဲ့အဆောက်အဦဖြစ်ပါတယ်ဟာလေလုယာခရစ်တော်ဟာချားလက်ရှိတဲ့တိုက်မြစ်ဖြစ်ပါတယ်ခရစ်တော်ကယ်တင်ရှင်အနေနဲ့ယုံကြည်တဲ့သူတိုင်းဟာအဲ့ဒီတိုက်မြစ်ပေါ်မှာအစင်စင်အထက်ထက်တည်ဆောက်တဲ့ living stone ဒီဟူသောအသက်ကြောက်တွေဖြစ်ပါတယ်မိတ်ဆွေလည်းမျက်စိနဲ့မြင်လို့မရတဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာဒီဟူသောအသင်းတော်ထဲမှာမိတ်ဆွေသည်လည်းအသက်ကြောက်မြတ်တစ်ခုဖြစ်ပါတယ်ကျွန်တော်သည်လည်းအသက်ကြောက်မြတ်တစ်ခုဖြစ်ပါတယ်မိတ်ဆွေဧဝံဂေလိဝင်ငှားလို့ကျွန်တော်ဧဝံဂေလိဝင်ငှားလို့ပြောင်းလဲလာတဲ့ယုံကြည်သူအသစ်တိုင်းသည်လည်းအသစ်အထက်ထက်တိဆောက်ထားတဲ့ဝိညာဉ်ရအိမ်တော်ထဲမှာထပ်ပေါင်းလာတဲ့အသက်ကြောက်မြတ်များဖြစ်ပါတယ်ဒီနေ့ချီဆောင်ခြင်းဘာလို့မလာသေးလဲဒီဝိညာဉ်ရေးရာအိမ်တော်ဒီဟူသောဓမ္မတိုက်ထဲမှာအစင်စင်အထက်ထက်တိဆောက်တဲ့လုပ်ငန်းထဲမှာပါဝင်ရမယ့်နောက်ဆုံးသော living stone အသက်ကြောက်မြတ်မရောက်ရှိလာသေးလို့ဖြစ်ပါတယ်
နောက်ဆုံးသောအသက်ကြောင့်မြတ်ဓမ္မတိုက်မှာလာရောက်ပူးပေါင်းပြီးတာနဲ့ချီဆောင်ခြင်းလာတော့မှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်ဒီနေ့ပြောချင်တာဒါဝိဒ်စောက်ခွင့်မရခဲ့တဲ့မျက်မြင်ရတဲ့အိမ်တော်ထက်သာလွန်တဲ့မျက်မြင်မရတဲ့ဝิญဉ်ရအိမ်တော်စောက်တဲ့လုပ်ငန်းထဲမှာကျွန်တော်တို့ပါဝင်ခွင့်ရနေတာဖြစ်ပါတယ်ကျွန်တော်ပါဝင်ခဲ့တာနှစ်ပေါင်း30လောက်ရှိခဲ့ပြီဖြစ်ပါတယ်မိတ်ဆွေလည်းပါဝင်လို့ရပါတယ်เนาะဒီဓမ္မတိုက်ဒီစောက်တဲ့လုပ်ငန်းကြီးထဲမှာစိတ်ဝင်စားဖို့ကောင်းတယ်မိတ်ဆွေကဘောင်းကန်ဖြစ်တာမှန်ရင်ဓမ္မတိုက်စောက်တဲ့လုပ်ငန်းထဲမှာမိတ်ဆွေက member ဖြစ်နေပြီကျွန်တော်ဒီအဖြစ်အပျက်လေးကိုပြောနေရင်းနဲ့ဖော်ပြချင်တာလေးတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့တရားဟောတိုင်းမှာမကြာခဏဆိုသလိုကိုးကားနေတဲ့ Warren W. Wisby ရဲ့အနက်ဖွင့်ကျမ်းထဲမှာတွေ့ရတဲ့အချက်လေးဖြစ်ပါတယ်တခါမှတော့တဲ့စောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာပယံဆရာ3ယောက်ပေါ့အလုပ်လုပ်နေတယ်အဲ့နဲ့လူတစ်ယောက်ကသူတို့3ယောက်ကိုမေးခွန်းသွားမေးတယ်ပထမတစ်ယောက်ကိုမေးတယ်ဘာလုပ်နေတာလဲပထမတစ်ယောက်ကဘာဖြေလဲတရက်ကိုဒေါ်လာ20ရတဲ့အလုပ်လုပ်နေတယ်ကျွန်တော်ထင်တယ်ပယံလုပ်တာတရက်ဒေါ်လာ20ရတယ်တရက်မှာဒေါ်လာ20ရတဲ့အလုပ်ကျွန်တော်လုပ်နေတယ်ပထမတစ်ယောက်ကဖြေတယ်ဒုတိယတစ်ယောက်ကိုမေးတယ်ဘာလုပ်နေလဲဒုတိယတစ်ယောက်ကဘာဖြေလဲအုတ်တစ်ချက်ပေါ်မှာတစ်ချက်ဆင့်ပြီးတော့တိဆောက်တဲ့အလုပ်ကျွန်တော်လုပ်နေတယ်ပယံအလုပ်ပေါ့ဗျာနော်ဘီလတ်မြေထဲလိုက်အုတ်ဆင့်လိုက်ဘီလတ်မြေထဲလိုက်အုတ်ဆင့်လိုက်အုတ်တစ်ခုပေါ်မှာတစ်ခုဆင့်ပြီးဆောက်တဲ့အလုပ်ကျွန်တော်လုပ်နေတယ်လို့ဒုတိယတစ်ယောက်ကဖြေတယ်အဲ့နဲ့မေကွန်ပေးတဲ့လူကတတိယမြောက်တစ်ယောက်ကိုမေးတယ်ခင်ဗျားဘာလုပ်နေလဲအဲ့တစ်ယောက်ရဲ့အဖြေကကျွန်တော်တို့အတွက်ကြီးမားတဲ့တိဆောက်ဆရာဖြစ်စီတဲ့အဖြေဖြစ်သူကဘာပြောလဲငါဟာအမတန်မှကြီးမားပြီးလှပတဲ့ cathedral ဆိုတာ Roman Catholic တို့ဟာလာ Orthodox တို့မှာခေါ်နေတဲ့ cathedral ဆိုတာဘုရားကျောင်းလှလှကြီးတွေကျွန်တော်တို့အခု RC ဘုရားကျောင်းတွေတွေ့လိမ့်မယ်နော်အဲ့ cathedral ကြီးတွေငါကအမတန်မှကြီးမားခန့်ညာလှပတဲ့ cathedral ကြီးတစ်ခုစောင့်နေတယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားမယ်နော်အမှုတော်မြတ်ထဲမှာကျွန်တော်ပါဝင်တဲ့အခါမှာတရက်ဒေါ်လာ20ရတဲ့အလုပ်လုပ်နေတယ်လို့ခံယူမလားအုတ်တစ်ချက်ကိုတစ်ချက်ဆင့်တဲ့အလုပ်လုပ်နေတယ်လို့ခံယူမလားသို့မဟုတ်အမတမလှပသေးတတ်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာဒီဟုသောအသင်းတော်ကြီးကိုတိဆောက်တဲ့လုပ်ငန်းထဲမှာကျွန်တော်ပါဝင်နေတယ်ဆိုပြီးတော့မှကျွန်တော်တို့ဂုံယူဝင့်ကြွားစွာခံယူချက်အပြည့်နဲ့ပြောနိုင်မလားကျွန်တော်ဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒေါ်လာ20လို့ခံယူရင်တော့ခင်ဗျာငွေအတွက်အမှုတော်ဆောင်တာဖြစ်သွားမယ်အုတ်တစ်ချက်ပေါ်မှာတစ်ချက်ဆင့်တယ်လို့ခံယူရင်တော့အသင်းတော်ကခိုင်းတဲ့အလုပ်တွေကိုခင်ဗျာလုပ်နေရင်းနဲ့ပဲဘဝကလုံပါပါသွားမှာဖြစ်ပါတယ်ဒါမှမဟုတ်ဘဲနဲ့နိုင်ငံတော်တိဆောက်နေတယ်ခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတဲ့အသင်းတော်ကြီးကိုငါတိဆောက်နေတယ်လို့ခံယူရင်တော့မိတ်ဆွေဟာဝိညာဉ်ပိုင်းဆိုင်ရာမှာအမြဲတမ်းနုပြိုလန်းဆန်းပြီးတော့မှအမှုတော်မြတ်ကြီးထဲမှာပြောင်းလဲဂါစယုံကြည်သူအသစ်ချက်ချို့တစ်ယောက်လိုပဲစိတ်အားထက်သန်မှုအပြည့်နဲ့အမှုတော်မြတ်ထဲမှာမိတ်ဆွေပါဝင်နိုင်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒါဝိဒ်စောက်ခွင့်မရခဲ့တဲ့အိမ်တော်ကိုကျွန်တော်တို့စောက်ခွင့်ရနေတယ်နော်ဒါကြောင့်ကျွန်တော်ဒီကလူတွေကိုလည်းဆုတောင်းချက်တင်ပေးချင်ပါတယ်လာမယ့်စနေနေ့မှာမနေ့9နာရီလောက်ကနေညနေ4နာရီလောက်ပေါ့နော်အဲ့အတော်အတွင်းမှာကျွန်တော်ယုံကြည်သူမိသားစုတစုရှိတဲ့ဒေါပုံမှာကျွန်တော်ကယ်တင်ခြင်းသင်တန်းတရက်တာကယ်တင်ခြင်းသင်တန်းပေးဖို့ရှိပါတယ်ကျွန်တော်ကတော့ကိုယ်တိုင်ကိုကြနော်ဒီပျောက်ဆုံးသောသူတွေနဲ့မျက်နှာချင်းဆိုင်တွေ့ဆုံပြီးကျွန်တော်ကကျမ်းစာသင်မှာဖြစ်ပါတယ်မိတ်ဆွေကဆုတောင်းခြင်းနဲ့ပါဝင်ပေးလို့ရတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဒါဝิญဉ်ရအိမ်တော်ကိုကျွန်တော်ဆက်တည်ဆောက်ပါအသက်ကြောက်မြတ်တွေကိုကျွန်တော်တို့သွားပြီးဆုဆောင်းမှာဖြစ်ပါတယ်ဒါကြောင့်အဲ့အသက်ကြောက်မြတ်တွေသားအစင်စင်ထက်ထက်တည်ဆောက်တဲ့ဝิญဉ်ရအိမ်တော်ထဲမှာလာရောက်ပူပေါင်းမယ်ဆိုရင်တော့သာရကာလမှာကျွန်တော်လည်းဆုရမယ်မိတ်ဆွေလည်းဆုရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲတတိယနဲ့နောက်ဆုံးချက်ကိုသွားရအောင်တတိယနဲ့နောက်ဆုံးချက်ကတော့နံပါတ်3ပါနံပါတ်1ဒါဝိဒ်တိဆောက်ပြီးနေထိုင်နေသောအိမ်အာရသတာအိမ်နံပါတ်2ဒါဝိဒ်တိဆောက်ခြင်းတော်လဲတိဆောက်ခွင့်မရခဲ့သောအိမ်သာရဘုရားရဲ့အိမ်တော်နံပါတ်3နဲ့နောက်ဆုံးဒါဝိဒ်အတွက်ဘုရားသခင်တိဆောက်ပေးသောအိမ်ဒါဝိဒ်၏အမျိုးအနွယ်ကိုတိဆောက်ပေးခြင်းဟာလေလုယာ
အဲ့နေရာမှာအာရတ္တအိမ်ကိုလည်း house အိမ်လို့သုံးထားတယ်နောက်သာရဖျားအိမ် the house of God အဲ့မှာလည်း house သုံးထားတယ်အခုမြန်မာကျမ်းစာမှာဒါဝိဒ်၏အမျိုးအနွယ်လို့ပြောတဲ့အရာကိုတော့အင်္ဂလိပ်ကျမ်းစာမှာတော့ the house of David ဒါကြောင့်ဒီကနေ့ဝိညာဉ်ရေးသင်ခန်းစာပါလေဒါဝိဒ်ကဖျားအိမ်ကိုစောက်ဖို့စိတ်ပဲစိတ်ကူးသေးတာနော်ဖျားကဒါဝိဒ်ပေါ်မှာဘယ်လောက်တောင်ကောင်းမြတ်လဲဖျားသခင်ကဒါဝိဒ်ရဲ့အိမ်ကိုစောက်ပေးလိုက်တာဖြစ်ပါတယ်ဟာလေလုယဖျားသခင်စောက်ပေးတဲ့ဒါဝိဒ်ရဲ့အိမ်ဆိုတာကအာရတ္တနဲ့လှုပ်ထားတဲ့လက်သမားပယံဆရာတွေစောက်တဲ့မိလောင်ပျက်စီးနိုင်တဲ့အိမ်မဟုတ်ပဲနဲ့ဒါဝိဒ်ရဲ့ဆွေစဉ်မျိုးဆက်ကိုဣသရေလထီးနန်းမှာတည်မြဲစီမယ်ဆိုတဲ့ဂတိစကားနဲ့ဒါဝိဒ်ရဲ့ယာဇပလင်ဒါဝိဒ်ရဲ့အမျိုးအနွယ်ကိုဖျားသခင်ကတိဆောက်ပေးလိုက်တာဖြစ်ပါတယ်ဆိုတော့ဒါကြောင့်ဒါဗမာပါလဲအပိုင်ငယ်30မှာပါတယ်သင်ဤအမျိုးအနွယ်ကိုလည်းငါတီးမိတီးစေမိအဲ့မှာ build အိမ်ဆောက်တယ်လို့ပဲเนาะဒါဝိဒ်ရဲ့အမျိုးအနွယ်ကျွန်တော်မြန်မာအင်္ဂလိပ်စကားကိုမြန်မာလိုဖလှယ်ပြီးပြောမယ်ဆိုတော့သင်ဤအိမ်ကိုလည်းငါတီးစေမိအဲ့အိမ်ဆိုတာကတကယ်အဆောက်အဦအိမ်ကိုပြောတာမဟုတ်ဘဲနဲ့အဆောက်အဦအိမ်ထဲမှာနေထိုင်မဲ့ဒါဝိဒ်ရဲ့သားစဉ်မြေးဆက်ဆိုတဲ့အိမ်သူအိမ်သားတွေရဲ့အသက်တာကိုရည်ညွှန်းတာဖြစ်ပါတယ်ဒါကြောင့်စာလံ129အပိုင်ငယ်1မှာပါတယ်ထာဝရဘုရားသည်အိမ်ကိုစောက်တော်မူလင်စောက်တော်သူကအချင်းကြီးစောက်တယ်လို့ပြောတဲ့အခါမှာဗဂတိအိမ်ကိုလည်းပြောသလိုအိမ်ထဲမှာနေထိုင်တဲ့မိသားစုဝင်များဖြစ်တဲ့အိမ်သူအိမ်သားများအသက်တာကိုတိဆောက်တဲ့လုပ်ငန်းလဲပါတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဖခင်ကကျွန်တော်နေထိုင်ရာဘီလံမြေတွေအုတ်တွေသဲတွေတန်တွေနဲ့လှုပ်ထားတဲ့အိမ်ကိုလည်းစောက်ပေးတဲ့ဖခင်ဖြစ်တယ်လို့ထိုအိမ်ထဲမှာနေထိုင်တဲ့အိမ်တော်ဦးစီးဖခင်မအစအိမ်တော်ရှင်မမိခင်ပြီးတော့သားသမီးတွေအားလုံးရဲ့နေ့စဉ်အသက်တာတယောက်ချင်းစီကိုလည်းအကောင်းဆုံးတိဆောက်ပေးနိုင်တဲ့ပုဂ္ဂိုလ်ဟာဖခင်ပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါဝိဒ်ကဖခင်အိမ်ကိုစောက်ခြင်းတယ်ဖခင်ကဒါဝိဒ်အတွက်အိမ်စောက်ပေးလိုက်တာဖြစ်ပါတယ်ဟာလေလုယာအဲ့ဒီအိမ်ကပါလေဒါဝိဒ်ရဲ့အမျိုးအနွယ်တွေရဲ့အသက်တာကိုဣသရေလယူဒနိုင်ငံထီးနန်းကနေမဖိတ်မစင်အောင်ဖခင်သခင်ကတာဝန်ယူမယ်ဆိုတဲ့ဂတိတော်ပဲဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာအမျိုးအနွယ်စုပြောခါမှာ house အိမ်လို့ရည်ညွှန်းတာဖြစ်ပါတယ်အပိုင်ငယ်25မှာဒါဝိဒ်ဒီစကားကိုပြန်သုံးတယ်သင်အမျိုးအနွယ်ကိုငါတီးစေမယ်လို့ကိုတော်ပြောတယ်လေတဲ့နှစ်ကြိမ်တိတိပါတယ်နော်919မှာသင်အမျိုးအနွယ်ကိုငါတီးစေမယ်သင်အမျိုးအနွယ်ကိုငါတီးစေမယ်လို့ပြောတဲ့အခါမှာအမျိုးအနွယ်လို့ပြောတဲ့နေရာထဲမှာသင်ဤအိမ်ဆိုတဲ့စကားလုံးကိုတမန်ကျမ်းစာကသုံးဆွဲထားတာဖြစ်ပါတယ်ဆိုလို့ချင်းတာသက်ရှိအိမ်ဆိုတာအိမ်ထဲမှာနေတဲ့လူသားတွေကိုကျွန်တော်ပြောတာဖြစ်တယ်ဒါဝိဒ်စောက်ချင်တဲ့ဗိမာန်တွေဆိုတာသက်မဲ့အိမ်အဆောက်ဦးကြီးလူတွေမိရှို့ဖျက်ဆီးနိုင်တယ်နေဘုခဒ်နေဇာတော်ဖျက်ဆီးပစ်လိုက်တယ်လေဒါပေမဲ့ဖခင်သခင်ဒါဝိဒ်ကိုစောက်ပေးမဲ့အိမ်ကတော့သူ့ရဲ့သားစဉ်မြေးဆက်နောက်ဆုံးအနှစ်1000ကာလမှာခရစ်တော်ဖခင်ကိုတော်တိုင်ပင်လေဘိုးတော်ဘေးတော်ဖြစ်တဲ့ဒါဝိဒ်ရဲ့ယာဇပလင်မှာထိုင်ပြီးတော့ကဘာကြီးကိုအနှစ်1000တိတိအုပ်ချုပ်သွားမှာဖြစ်ပါတယ်တကယ်တော့ဒါဝိဒ်ရဲ့သားစဉ်မြေးဆက်တွေကိုကျွန်တော်ကြည့်တဲ့အခါမှာယူဒမင်းဆက်တွေပေါ့ဒါဝိဒ်ပြီးရင်ရှောလမုန်ပြီးရင်ယောဘောင်အဘိယအာသယောရှဖတ်ယဟောယံအာခဇိအာတလိယောရှအာမဇိအောဇိယောသန်အာခတ်ဟေဇကိမနာရှေအာမုန်ယောရှိယောခတ်ယောယကေယေခေါနိဇေဒကိဆိုပြီးတော့မှဒါဝိဒ်ကနေရေတွက်ရင်22ယောက်ရှိတယ်ကဲဒါဝိဒ်နဲ့ရှောလမုန်ကိုဖယ်လိုက်ပြီးတော့တောင်ပိုင်းမြောက်ပိုင်းနှစ်ချမ်းကွဲတဲ့အချိန်ကနေစပြီးရေတွက်မယ်ဆိုရင်တော့ယူဒမင်းဆက်ပေါင်း20တိတိရှိပါတယ်အဲ့မင်းဆက်20ထဲမှာပြဿနာရှိတာကယောရှဖတ်ရဲ့သားယဟောယံဆိုတဲ့ပုဂ္ဂိုလ်ဟာမြောက်ပိုင်းဣသေလဘုရင်ရဲ့သမီးเนาะဒီကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတဲ့ယေဇဗေလတို့အာဟတ်တို့ရဲ့သမီးဖြစ်တဲ့အာတလိနဲ့မင်္ဂလာဆောင်လိုက်တာဖြစ်ပါတယ်မညီတဲ့တဘိုးထမ်းလိုက်တယ်အဲ့အတွက်ကြောင့်အာဂစိတေဆုံးသွားတဲ့အခါမှာအာတလိဟာအာဂစိတေဆုံးသွားတဲ့အခါမှာသူ့သားဟလာအာတလိနဲ့အာဂစိရထားတဲ့သားဖြစ်တဲ့ယောရှဖတ်ရဲ့သားယဟောယံဟာအာတလိနဲ့မင်္ဂလာဆောင်တယ်ယဟောယံဆုံးတဲ့အခါမှာ
ယဟောရန်ရဲ့သားအာတလိရဲ့သားဖြစ်တဲ့အာခဇိကထီနန်းကိုစိုးစံတယ်အဲ့အာခဇိလည်းထပ်သေးတယ်အာခဇိသေးတဲ့အချိန်မှာဘာပြဿနာဖြစ်လာဆိုရင်အာခဇိရဲ့အမေဖြစ်တဲ့အာတလိဟာမြေးဖြစ်တဲ့ယောရှကိုထီနန်းမပေးဘဲနဲ့နော်သူ့ရဲ့မြေးတော်မြစ်တော်တွေအားလုံးကို तू ကတုတ်တင်ဖယ်ရှားပြီးတော့မှဘာလို့လဲဆိုရင် तू ကိုယ်တိုင်မိဖုရားယာဒုကနေဘယင်မယာဒုကိုကူးပြောင်းလိုက်တာဖြစ်ပါတယ်တစ်ဖက်ကနေကြည့်ရင်တော့လူချင်းထီနန်းလူတယ်ပဲထင်ရတယ်တကယ်တစ်ဖက်ကနေကြည့်မယ်ဆိုတော့အာဟရဲ့အမျိုးအနွယ်ရဲ့အသက်တာကိုစာရမာနကအသုံးပြုပြီးတော့ယေရှုခရစ်မွေးဖွားလာမဲ့ဒါဝိဒ်ရဲ့မင်းမျိုးကိုဖျက်ဆီးဖို့ရန်ကြိုးစားတာဖြစ်ပါတယ်ဒါပေမဲ့အဲ့ကြိုးစားမှုကမအောင်မြင်ခဲ့ဘူးယေဘရဟိယောယဒရဲ့ဟလာဒီစီစဉ်မှုအဖြစ်ယေဘရဟိယောယဒကိုလည်းဘုရားရှင်ကြွယ်ကာတဲ့အတွက်ကြောင့်နောက်ဆုံးတော့ယောရှဆိုတဲ့ပုဂ္ဂိုလ်ဟာအသက်9နှစ်မှာသူ့အဖွားတော်ဆက်တဲ့အာတလိကိုတုတ်တင်ပယ်ရှင်းခြင်းနဲ့အတူသူကယူဒထီနန်းကိုပြန်လဲရယူခဲ့တာဖြစ်ပါတယ်ဒီကဘာကိုပြောချင်တာလဲဒါဝိဒ်ရဲ့အိမ်ကိုဖျားသခင်ကတီးစေမယ်ဆိုတဲ့စကားဟာဣသရေလယူဒမင်းဆက်20ကြားထဲမှာအာနာသိန်းတဲ့ကိစ္စမြောက်ပိုင်းဘယင်မကမြောက်ပိုင်းကမင်းသမီးဟလာယူဒနိုင်ငံမှာမိဖုရားဖြစ်လာတဲ့အမျိုးသမီးကဘယင်မယာဒုကိုလူယူပြီးတော့မှထီနန်းကို9နှစ်တာကာလသိမ့်ပိုက်ခဲ့တော်ညာလဲမင်းဆက်မပြောင်းဘုရားရှင်ကကာကွယ်ဆောက်ရှောက်တယ်ဆိုတာကျွန်တော်တို့အံ့ဩဖွယ်တွေ့ရမှာဖြစ်ပါတယ်ပြောချင်တာပါလေဒါဝိဒ်ရဲ့အိမ်ကိုဘုရားသခင်ကစောက်ပေးလိုက်တာဖြစ်ပါတယ်အဲ့ဒီအိမ်ကမကြခင်ကျွန်တော်တို့ဒီဇင်ဘာလခရစ်စမတ်ကာလမှာကြားမယ်ဒီတနားရီထဲမှာလည်းအခုကျွန်တော်ဖတ်ပြတဲ့ကျမ်းပိုက်ကတပိုက်အပါဝင်ဖြစ်မှာဖြစ်ပါတယ်အဲ့ကျမ်းပိုက်လေးကျွန်တော်ဖတ်ပြမယ်နော်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး1အပိုက်ငယ်32မှာထိုသားသည်ယေရှုခရစ်တော်ပြောတာဖြစ်ပါတယ်ထိုသားသည်ကကြီးမြတ်သောသူဖြစ်လိမ့်မည်အမြင့်ဆုံးသောဖခင်၏သားတော်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံရလိမ့်မည်သူ့အဘဒါဝိဒ်၏ယာဇပလင်ကိုထာဝရအရှင်ဘုရားသခင်သည်သူ့အားပေးတော်မူပြီပြန်ပြောမယ်ပြန်ဖတ်ပြမယ်သူ့အဘဒါဝိဒ်၏ယာဇပလင်ကိုထာဝရအရှင်ဘုရားသခင်သည်သူ့အားပေးတော်မူပြီနှစ်တစ်ထောင်ကာလအုပ်ဆိုးခြင်းမှာခရစ်တော်ထိုင်မဲ့ပလင်ဟာတခြားပလင်မဟုတ်ပါဘူးဒါဝိဒ်ရဲ့ယာဇပလင်ပေါ်မှာအရှင်ယေရှုကိုယ်တိုင်ထိုင်မှာဖြစ်ပါတယ်ဘာလို့ထိုင်ခွင့်ရှိလဲသူသည်ဒါဝိဒ်ရဲ့မင်းမျိုးမင်းနွယ်ကနေဆင်းသက်လာတဲ့လူဖြစ်ပါတယ်ဒီကနေဒါဝိဒ်ကိုဘုရားသခင်ဂတိပေးခဲ့တဲ့မင်းအိမ်ကိုငါစောင့်မယ်ဆိုတဲ့နှုတ်ပတ်တော်ဟာခရစ်တော်မှာပြည့်စုံခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေမိမိသက်တာမိမိဒီနေ့စမ်းစစ်ရအောင်ကျွန်တော်တို့အာရစ်တတာအိမ်မှာနေတယ်ဆိုတဲ့အေးရအေးချောင်းငြိမ်ငြိမ်ဝှက်ဝှက်နေရတဲ့အချိန်တွေမှာလဲဖခင်ယေရှုကိုမမေ့သွားပါနဲ့ကျွန်တော်တို့ဒါဝိဒ်လိုအိမ်တော်စောက်ချင်တဲ့စောက်ခွင့်မရရင်လဲစိတ်မပြတ်သွားပဲနဲ့စောက်ခွင့်ရတဲ့သူတွေစောက်မဲ့လုပ်ငန်းထဲမှာနောက်ွယ်ကနေတက်ဆွမ်းသမျှကျွန်တော်တို့ပါဝင်ဆက်ကပ်ရအောင်နောက်မိမိရဲ့သားစဉ်မြေဆက်ကိုလည်းနော်ဖခင်သခင်ကိုပဲကျွန်တော်တို့တိဆောက်ခိုင်းရအောင်ပြန်ပြောမယ်ရုပ်ပိုင်းဆိုင်ရာအိမ်ကိုလည်းဖခင်စောက်မှစောက်နိုင်မှာဖြစ်တယ်လို့အဲ့ရုပ်ပိုင်းဆိုင်ရာအိမ်ထဲမှာနေထိုင်တဲ့အိမ်တော်မိသားစုတယောက်ချင်းစီရဲ့ဘဝအသက်တာကိုလည်းဖခင်ကပဲတိဆောက်ပေးနိုင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အာရစ်တသားအိမ်မှာနေနေလားဒါမှမဟုတ်လို့ရှိရင်အိမ်တော်စောက်ဖို့စန္ဒရှိနေလားဒါဝိဒ်ကတော့စောက်ခွင့်မရပါပဲကျွန်တော်တို့ကတော့ဝိညာဉ်ရအိမ်တော်စောက်ခွင့်ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အိမ်ကိုဘုရားသခင်ပြန်စောက်ပေးနေလားကျွန်တော်တို့မိသားစုတစုချင်းစီရဲ့အသက်တာကိုဘုရားသခင်တိဆောက်ပေးဖို့အတွက်မိသားစုဝင်တယောက်ချင်းစီရဲ့အသက်တာကိုဆုတောင်းခြင်းအဖြစ်ဘုရားရှင်လက်ထဲမှာကျွန်တော်တို့အခါအားလို့စွာအနှံကြပါစို့သားသမီးတွေဆိုးလို့ကိုမဆုံးမနိုင်ရင်ဘုရားလက်ထဲအပ်ပါအဲ့လိုပြောတဲ့အခါမှာဘုရားရိုက်ဖို့အခိုင်းတာမဟုတ်ဘူးနော်သူတို့လိမ္မာရေးချရှိလာဖို့အသက်ရှင်တဲ့ဘုရားကိုသိလာဖို့ဘာလို့လဲဆိုရင်ဘုရားမတီဆောက်ရင်လုံးဝမဖြစ်နိုင်ပါမိတ်ဆွေသားသမီးရဲ့အသက်တာကျွန်တော်သားသမီးရဲ့အသက်တာဘုရားတီဆောက်မှပဲသူတို့ခိုင်ခန့်မှာဖြစ်ပါတယ်ကျွန်တော်တို့ကဘလောက်ပဲပြစ်တောက်ပြောနော်ကျွန်တော်ဘလောက်ပဲပြောဆိုဆုံးမအဲ့ဒါကအပေါ်ယံပဲဖြစ်မှာဖြစ်ပါတယ်သူတို့ရဲ့အတွင်းအသက်တာမှာဘုရားရဲ့နှုတ်ကပတ်တော်ထိုးဖောက်ဝင်ရောက်ပြီးတော့နော်သူတို့ရဲ့ရိုးတွင်းချင်းစီတဲ့အထိဘုရားနှုတ်ကပတ်တော်အလုပ်လုပ်ဖို့ကတော့ကျွန်တော်တို့ဆုတောင်းပေးဖို့ပဲဖြစ်နိုင်မှာဖြစ်ပါတယ်ဒါကြောင့်သူတို့ကိုနှုတ်ကပတ်တော်မှန်မှန်ကြားခိုင်းဖို့လိုတယ်ကြားတဲ့နှုတ်ကပတ်တော်သူတို့နှလုံးသားထဲမှာအမြင့်တွေအပင်ပေါက်ပြီးအလုတ်လုပ်ဖို့ရန်အတွက်ကျွန်တော်တို့ဆုတောင်းပေးဖို့ဖြစ်ပါတယ်အဲ့လိုဆုတောင်းတော့ကျွန်တော်ယုံကြည်ပါတယ်
သူတို့ရဲ့အသက်တာကျွန်တော်တို့ရဲ့အိမ်ဒီဟူသောကျွန်တော်တို့ရဲ့အမျိုးအနွယ်ကိုဖျားသခင်ကယာနုပြတာဝန်ယူပြီးတော့မှတိဆောက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဒါဝိဒ်ရဲ့အိမ်သုံးအိမ်ကနေအိမ်သုံးမျိုးကနေကျွန်တော်တို့လည်းသင်ခန်းစာယူရအောင်ကျွန်တော်တို့ကဘလို့အိမ်နေနဲ့ပတ်သက်နေလဲကျွန်တော်မှလည်းဒါဝိဒ်လိုပဲအိမ်သုံးမျိုးရှိတယ်ဆိုတာမမေ့ပါနဲ့ငြိမ်ဝှက်စွာနေရတဲ့အချိန်ဆိုတဲ့အိမ်မမြင်ရတဲ့ဝิญญาณအိမ်တော်ကိုတိဆောက်တဲ့လုပ်ငန်းခွင်ဒါလည်းအိမ်ပဲဖြစ်ပါတယ်နောက်ပြီးတော့မိမိရဲ့မိသားစုဘဝအသက်တာကိုတိဆောက်တဲ့အိမ်ဆိုပြီးတော့မှကျွန်တော်တို့ဒီလဲဒါဝိဒ်ကဲ့သို့အိမ်သုံးမျိုးသုံးစားလုံးကိုဖျားသခင်ရဲ့မဆာမှုနဲ့တိဆောက်ပြီးတော့မှဖျားဘုံကိုထိုးအိမ်တွေအားဖြင့်တည်ဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်တို့ကတော့အားဖြင့်တိုက်တွန်းအားပေးဝေငှချင်ပါတယ်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ဆုတောင်းကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ကိုရော့ကိုချစ်တော်သူများနဲ့ရာဇဝင်ကျုပ်ပထမဆောင်ခန်းကြီး7မှာပါတဲ့ဒါဝိဒ်နဲ့ပတ်သက်ဆက်နွယ်ခဲ့တဲ့အိမ်သုံးအိမ်အကြောင်းကိုသားတို့လေ့လာခဲ့ကြပါတယ်ဒီအိမ်သုံးမျိုးဟာသားတို့နဲ့လည်းသက်ဆိုင်ပါတယ်သားတို့လည်းဒါဝိဒ်ကဲ့သို့ပဲသားတို့လည်းထိုအိမ်သုံးမျိုးနဲ့ပတ်သက်တဲ့အခါမှာငြိမ်ဝှက်စွာနေရတဲ့အိမ်ကြီးဟူသောအာရတတအိမ်အတွေ့အကြုံတွေရှိမယ်ဆိုလဲဂျေဇုတော်ကိုချီးမွမ်းဖို့ဂျေဇုတော်ကိုမမေ့လျော့ဖို့ဂျေဇုတော်ကိုတုတ်ပြန်တတိယဖို့ဘုရားရှင်မဆာပါဝိညာဉ်အိမ်တော်ဒီဟူသောခရစ်တော်ရဲ့ကိုယ်ခန္ဓာကိုတိဆောက်တဲ့လုပ်ငန်းထဲမှာဒါဝိဒ်စောက်ခြင်းတဲ့အရာကိုဒါဝိဒ်စောက်ခွင့်မရဘူးမယ်သားတို့ဟာစောက်ခွင့်ရနေတဲ့အတွက်ကြောင့်သားတို့ရဲ့ဒီလုပ်ငန်းခွင်ထဲမှာသားတို့ရဲ့စိတ်နေသဘောထားဘလို့ပုံစံမျိုးနဲ့ပါဝင်လဲဆိုတာကိုလည်းပြန်လဲအသိပေးတော့ကြောင့်ကိုတော့ကိုဂျေဇုတင်တယ်ထိုနည်းတူပဲညီကြီးဘဝအသက်တာမှာပိုင်ဆိုင်ခွင့်ပေးတဲ့သားတို့ရဲ့မိသားစုဒီဟူသောသားတို့ရဲ့အိမ်ဒီကိုလည်းသားတို့ဘလို့နည်းနဲ့တိဆောက်နေလဲဆိုတာကိုလည်းပြန်လဲစမ်းစစ်ဖို့ရန်အခွင့်အလမ်းပေးတော့ကြောင့်ဂျေဇုတင်ပါတယ်ဒါကြောင့်သားတို့ရဲ့အသက်တာမှာထိုအိမ်များကိုဖခင်ရဲ့မဆာမှုနဲ့အကောင်းဆုံးတိဆောက်ပြီးတော့မှဘုံနာမအသက်တာထင်ရှားစေတဲ့သူတွေဖြစ်စေဖို့မဆာပါမိအကြောင်းလက်တော်မှာနှုတ်ကပတ်တော်သင်ကြားခံခြင်းအဖြစ်ကိုတော့ကိုးကွယ်တဲ့အမှုရောက်လက်တော်၌ပြန်လဲစက္ကပ်အနှံတဲ့အခါမှာကျေးဇူးတော်ကြီးမားကြောင်းဝန်ခံလဲရှင်ယေရှုဖခင်၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ